ရောဘုရားကြီးနဲ့တကွစံကြောင်းမြို့နယ်လေးပြင်းလေးရအတွင်တရင်သုံးစံပြောတော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောတန်ဃာတော်ရှင်သူမြတ်တို့အားဦးထိပ်ပန်ဆင်လျက်ဥတ္တမဤတော်နန်းကြီးအောင်တာမောင်ရဲစွန်းဤသမီးမတ်ရှင်မွန်တန်မမွန်ဤဆောင်းလို့ဤမိသားစုမှာ ပထမအခြေ၃ရက်တာနေ့လုပ်ပေးတရားစခန်းပွဲဒုတိယနေ့၌တရားတော်နာဆွဲရောက်တော်မူလာကြကုန်သောယောဂီအပေါင်းသူတော်ကောင်းတို့သည်ကိုဤကျမ်းမာခြင်းစိတ်ဤချမ်းသာခြင်းပြည့်စုံစွာဖြင့်ဥဒိနုဟောပြောပြသမဲ့တစ္ဆာတရားများကိုနားလည်နားနိုင်ကြပါစေ။နားတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းကြင့်ကြံချုပ်ကိုပွားများအားထုတ်လို့ ဒီဘဝဒီခန္ဓာမစွန့်ကြခင်ကိုရုခကိုလက်စသိမ့်နိုင်သူများဖြစ်နိုင်ကြပါစေလို့ရှေးဥစွာမေတ္တာပို့တာပေးလိုက်ပါတယ်နော်။သစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြကုန်သောဘုရားယရနာတရားယရနာတန်ခါယရနာယရနာတော်များသုံးပါးတို့နည်းတကွ အမိအဖဆရာသခင်ဂျေဇူးရှင်အပေါင်းတို့အားပူဇော်ဂျေဇူးဆတ်တော်အားဖြင့်၎င်းဥစဉ်ဤမျက်မှောက်သို့တရားတော်နာကြွရောက်တော်မူလာကြကုန်သောတန်ត្រာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇူးဆတ်တော်အနေနဲ့ဟောကြားသွားမှာဖြစ်ပါလေ။ အားလုံးသောသူတော်ကောင်းအပေါင်းတို့လည်း မိမိတို့ရဲ့ခန္ဓာအရှိတရားတွေကိုကိုယ်ပိုင်ဉာဏ်နဲ့ဆင်ခြင်သုံးသပ်နိုင်အောင်မမေ့မလျော့မပေါ့ဆတော့တဲ့တရားမလျှော့သောဇွဲလုံးလာတို့နဲ့အတူစူးစူးဆိုက်ဆိုက်စူးစမ်းအားထုတ်ကြပါလို့ရှေးဥစွာလေးစားစွာနဲ့တိုက်တွန်းလိုက်ပါတယ်နော်။ကဲမနက်ကပါပြော ခန္ဓာ၅ပါးတော်သေးတယ်ပေါ့နော်တွန့်ဆုတ်တွန့်ဆုတ်မလုပ်နဲ့နော်ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးဘာဖြစ်လဲအလွယ်ဆုံးပြောရင်ဒုက္ခရောက်နေတယ်ပေါ့ဟုတ်လားနော်ဘာဖြစ်နေလို့ဆိုဒုက္ခရောက်နေတာလေမဟုတ်လားအလွယ်ဆုံးပြောရင်ဦးဇင်းတို့အခုရထားတဲ့ဒီလူဘဝကြီးဟာဆင်းရဲဒုက္ခမျိုးစုံနဲ့အဲ့ဒီမျိုးစုံထဲမှာမှ အထင်ရှားဆုံးပြောပါဆိုတော့အိုမှုဆင်းရဲနာမှုဆင်းရဲသိမှုဆင်းရဲဆိုတဲ့ဆင်းရဲကြီးတွေလည်းမချုံရဘူးလားချုံပါပါဘုရားကွဲမှုမွဲမှုဆိုတဲ့ဆင်းရဲတွေလည်းမချုံရဘူးလားချုံပါပါဘုရားအဲ့ဒီထက်အဆိုးဆုံးဆင်းရဲပြောပါဆိုတော့ဒလဇတ်ခန္ဓာကိုယ်ကြီးဟာဖောက်ပြန်ပြီးတော့မှပျက်စီးနေတဲ့ခန္ဓာကိုယ်ကြီးဆိုတာကိုလည်းအခုဦးဇင်းတို့တီးမိခောက်မိအကဲခတ်မိသလောက်နာကြည့်ရပြီတရားနာကြည့်ရပ
တယ်ရှိနေတာခန္ဓာဘယ်နှပါတော့အဲ့ဒီခန္ဓာ၅ပါးဟာယထာသူခန္ဓာ၅ပါးယထာသူအတွက်ဦးဇင်းတို့သူတော်ကောင်းတို့ကိုချမ်းသာပေးနေတာလားဆင်းရဲပေးနေတာဆင်းရဲပေးနေတာပါဗျာတနေ့ပြောရင်ကောင်းကျိုးပေးနေတာလားနှိပ်စက်နေနှိပ်စက်ပါဗျာနှိပ်စက်ခံနေရတယ်အမျိုးမျိုးနှိပ်စက်ခံနေရတယ်ဘိဥပအန္တရေလောကရန်တရား၈ပါးဆိုတော့နော်ဘေးတွေလဲကျုံနေရတယ်ရန်သူမျိုး၅ပါးဘေးတွေလဲကျုံနေရတယ်မျိုးစုံမျိုးစုံသောဘေးတွေ ਨੇ ကျုံနေရမကျုံရဘူးလားကျုံပါပါဗျာတကယ်သာခန္ဓာအကြောင်းကိုကိုယ်အကြောင်းကိုသိအောင်လှုပ်ကြည့်လိုက်တဲ့ခါကျတော့ဘလို့မှနှစ်သက်เสียမရှိဘူးအစဉ်ပြေတာရှာကြည့်တော့လဲဘာမှအစဉ်ပြေတာမရှိဘူးဘေးမျိုးမျိုးအန္တရာယ်မျိုးမျိုးရန်စွယ်မျိုးမျိုးကိုယ်ပတ်ဝန်းကျင်မှာကိုယ်နားမှာရှိနေတာတွေအားလုံးဟာကိုယ့်ကိုကောင်းချိုးပေးနေတာလားနှိပ်စက်နေတာနှိပ်စက်နေတာကြီးပဲအဲ့တော့မြတ်စွာဘုရားသခင်ကိုရမတ်ကြီးကဥပမာပေးလိုက်လူတစ်ယောက်ရှိတယ်တဲ့အဲ့ဒီလူတစ်ယောက်ကသူအန္တရာယ်တွေမျိုးစုံကြာရောက်နေသူကိုလှုပ်ချမ်းမဲ့သူတွေနှိပ်စက်မဲ့သူတွေဟုတ်လားညှဉ်းပန်းမဲ့သူတွေမျိုးစုံအန္တရာယ်တွေကြာရောက်နေတော့
ဲ့ဒီလူဟာဘာလုပ်မယ်ထင်လဲထွက်ပြေးတာဗောဘာလုပ်တော့ထွက်ပြေးတာဗောဘာလုပ်လဲဆိုဒီနားမှာအစင်မပြေဘူးလေပတ်ဝန်းကျင်ကြီးလိုက်တော့လဲနောက်မှာเนาะကိုကိုကြီးလိုက်တော့နှိမ့်ဆက်မဲ့သူညှိမ့်မဲ့သူကိုကိုဒုက္ခပေးမဲ့သူတွေကြီးပဲရှိနေတယ်အဲ့တော့ငါဒီနေရာမှာနေလို့တော့အစင်မပြေဘူးဒီငါကိုနှိမ့်ဆက်မဲ့သူဒုက္ခပေးမဲ့သူဒီကလွတ်အောင်ပြင်းမယ်ဆိုပြီးတော့မှထွက်ပြေးလိုက်တာထွက်ပြေးလိုက်တော့ပြင်းပြင်းနဲ့ပြီးတော့ရောလွတ်သလားဆိုတော့မလွတ်ဘူးနောက်ကထက်ချက်မခွာအဲ့ဒီအန်ရပေးမဲ့သူတွေကလိုက်နေလိုက်နေတော့တဲ့အဲ့ဒီလူဟာပြင်းရင်ပြင်းရင်နဲ့နောက်လည်းကြည့်လိုက်တော့လည်းအန်ရတွေကများစွာရောက်နေအဲ့ဒီအန်ရတွေရောက်နေတော့ခါစားတော့ तू ပြင်းရင်ပြင်းရင်နဲ့ရှေ့မှာဘာတွေ့လိုက်လဲဆိုတော့ရွာတရွာတွေ့ဘာတွေ့လဲရွာတရွာတွေ့တော့ဟာဒီရွာမှာတော့အစင်ပြီမှာပဲဘာလို့လဲဆိုတော့ဟိုဘက်မှာတော့ကမပြေခဲ့ဘူးလေပြေခဲ့သလားဒီရွာမှာတော့အစဉ်ပြေတဲ့နေရာလေးတော့ရှိနေရှိမယ်ငါကိုနောက်ကလိုက်ပြီးနောက်ဆက်နေကြတဲ့အန်ရယ်ပေးနေကြတဲ့သူတွေကသူတွေလက်ကနေလဲလွတ်မြောက်တဲ့လွတ်မြောက်ဖို့ခိုအောင်တဲ့နေရာရခြင်းလဲရမယ်ငါအတွက်စားစရာနေစရာအစဉ်ပြေကောင်းပြေလိမ့်မယ်ဆိုတော့မှ तू ကမျောလင့်ချက်ကြီးနဲ့ရွာထဲကိုဝင်သွားတယ်ဘယ်ထက်ဝင်သွားအဲ့ဒီရွာထဲကိုလဲဝင်သွားရောရွာထဲရောက်သွားတော့ဘာတွေ့လဲဆိုတော့အဲ့ဒီရွာကြီးကသူထင်ထားတဲ့တာယာဝါပြောလာတဲ့သူ့အတွက်အစဉ်ပြေစီမဲ့ရွာမဟုတ်ဖဲနဲ့ရွာပြည့်ကြီးသွားတွေ့ဗါတဲ့ဘာလဲဆိုတော့လာတာကဒုက္ခရောက်လို့လာတာရောက်သွားတာကကောင်းပြီပေါ့ကွာဟုတ်လားတာတာယာယာပဲပေါ့ရှေ့လျှောက်တာယာဖို့ပဲရှိတော့တာပေါ့ဟုတ်လားအဲ့လိုလားရွာပြဲဆိုကြတဲ့အရင်ဒီရွာကြီးမှာအစင်မပြေကြလို့ဟုတ်လားဒီရွာမှာနေကြတဲ့ရွာသူရွာသားတွေကအစင်မပြေလို့ဘေးဥပအန္တရာယ်တခုခုကြလို့တဘာဝဘေးဒဏ်တော်၎င်းယောဂကတ်ဆိုးတော်၎င်းတခုခုကြလို့ဒီရွာကြီးကိုစွန့်ပြီးတော့မှပြောင်းပြေးကြလို့ဒီရွာကြီးကိုစွန့်ခဲ့တဲ့အတွက်မပြုတ်မပြင်ကြတဲ့အတွက်ဒီရွာကြီးကဘာဖြစ်နေလဲပြက်နေပြက်နေတယ်ဆိုကြတဲ့အရင်ဒီရွာကြီးမှာဒီဒုက္ခတွေအတွက်လုံလောက်တဲ့နေစရာလုံလောက်တဲ့စားစရာရပါမလားဒါမှ तू အားမလျှော့ဘူးတဲ့ဘယ်နေရာမှာပုံခုလို့ရမလဲဘယ်နေရာမှာအဆင်ပြေမလဲဆိုရှာတယ်ရှာပေမဲ့စားစရာလဲရွာပြက်ဆိုမှတော့စားစရာလဲရှိပါမလားမရှိဘူးဗောတွေ့ရင်အတိုးနဲ့အပုတ်နဲ့ပဲတွေ့မှာဗောပြက်နေတာဟုတ်အဲ့တော့အတိုးအပုတ်တွေပဲတွေ့တယ်စားစရာလောက်လောက်လာလာလဲရှာလို့မတွေ့ဘူးနေစရာပုံခုစရာရှိသလားဆိုပုံခုစရာတွေရွာတဲ့တအိမ်တဝင်းတအိမ်ထွက်ဒီအိမ်ပြက်ကြီးတွေကြားတယ်နော်လိုက်ရှာတယ်လိုက်ရှာတော့လေလူတွေကဆုံးပြစ်ထားတာကြာတော့သူပြင်ထိန်သိမ်းမှုမရှိတော့လုံခြုံတဲ့နေရာတွေ့ပါမလားမတွေ့ပါလုံခြုံတဲ့နေရာလည်းသူမတွေ့ဘူးမတွေ့တော့သူအဲ့ဒီလိုပဲတနေရာတွင်းတို့တနေရာတွင်းတို့ ਨੇ နော်နောက်ကသူ့ရဲ့ရန်သူတွေလည်းမမေ့ခင်လေးမှာလိုက်ရှာနေတယ်အဲ့ဒီလိုက်ရှာနေတဲ့အချိန်မှာပဲအတန်တန်ကြားတယ်တဲ့ဘာတန်ကြားလဲဆိုတော့ဓမြတွေလာပြီဟေးဓမြတွေလာပြီဗါတဲ့ဓမြတွေလာပြီဆိုတော့ရွာထဲမှာတရွာလုံးမှာကြည့်လိုက်တော့ဘယ်သူပဲရှိရောသူပဲရှိတယ်အဲ့တော့သူမှန်းရှိတယ်ဆိုတော့ဓမြတွေကလာတော့ထွက်ပြေးမယ်ဆိုတော့လည်းပြေးလို့ကမလွတ်တော့ဘူးရွာထဲမှာအဲ့တော့ရွာထဲရောက်သွားရွာထဲကိုဓမြတွေရောက်လာပြီဆိုတော့ဓမြကမတွေ့တွေ့ရတိုက်မှာပဲလေတိုက်တော့သူ့တွေ့တော့သူ့ကိုဘာလုပ်မလဲငကူကလေးကရင်ဒုက္ခရောက်နေပါတယ်ဟုတ်လားဒုက္ခရောက်နေတဲ့အထဲဘယ်ရောက်သွားလဲရွာပြည့်ထဲရောက်နေတယ်ရွာပြည့်ထဲရောက်နေပါတယ်ဆိုမှကဲဒီလူလောက်ဆိုးတဲ့ကံရှိသေးရဲ့လားမရှိတော့အင်မတန်ဆိုးတာဗောတေဖို့ပဲရှိတော့တယ်ဟုတ်ရဲ့လားသူ့အတွက်ချမ်းသာမယ်စီစဉ်နေရမယ်ဆိုတဲ့ဟာမျောလင်းချက်မရှိတော့ဘူးနောက်မှအန်ဒီရယ်တွေရှိနေလို့ပြေးလာပါတယ်ဆိုမှဘယ်ထဲရောက်သွားလဲရွာပြည့်ကြီးထဲရောက်သွားတယ်ဟုတ်လားရွာပြည့်ကြီးထဲရောက်သွားပါတယ်ဆိုမှဓမြကအတိုက်ခံရတယ်သူ့ထက်ဆိုးတဲ့သူတော့မရှိတော့ဘူးတဲ့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကအေးကွာတဲ့အဲ့ဒီလိုပဲစဉ်းစားကြည့်လိုက်တော့
ခုနငါပေးတဲ့ဥပမာကိုစဉ်းစားကြည့်လိုက်တော့အခုခန္ဓာရထားတဲ့ဦးဇင်းတို့သူတော်ကောင်းတို့အဲ့ဒီခန္ဓာရထားတဲ့ဦးဇင်းတို့သူတော်ကောင်းတို့မှာဒီခန္ဓာကြီးကဦးဇင်းတို့ကိုကောင်းချိုးပေးနေတာလားနှိပ်စက်နေတာမျိုးစုံနှိပ်စက်နေတယ်ညာနာတဲ့ရူပခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုတဲ့ခန္ဓာတွေကနော်ဦးဇင်းတို့ကိုကောင်းချိုးပေးနေတာဆိုတာရူပခန္ဓာကလည်းဖောက်ပြန်ပြီးတော့ပျက်စီးနေတာနှိပ်စက်နေတာပဲဟုတ်လားဘလောက်နှိမ့်ဆက်လဲဆိုအခုကြည့်လေတရားလေးထိုင်တာတောင်ဖြောင်းပြောင်းဒင်းဟောဒီရုပ်ကြီးကနှိမ့်ဆက်နေတာဟုတ်လားငါနိဗ္ဗာန်ကိုသွားမယ်ချမ်းသာတဲ့နေရာကိုသွားနိုင်အောင်တရားအားထုတ်မယ်ဆိုတို့မှာ3ရက်တော့ဖြစ်ဖြစ်မြောက်မြောက်လှုပ်ချလိုက်မယ်ကွာဆိုလှုပ်လိုက်တော့9မိနစ်လောက်ထိုင်တော့ကတော့ဒင်းကဘာမှမပြောသေးဘူးဟုတ်လား10မိနစ်လောက်ပိတ်ပြဿနာမရှိသေးဘူး15မိနစ်လောက်ကျတော့နည်းနည်းပြလာပြီကျေးဇူးရှင်က15မိနစ်ကကြော်သွားတော့မိနစ်20နိုင်ဝက်ဆိုတော့ငြိမ်ငြိမ်ထိုင်လို့မရတော့ဘူးခိုးနားကနာလာလို့လို့ဒီနားကနာလာလို့လို့ဟုတ်လားနာတဲ့နေလူကနာကျင်တဲ့လူကကျင်အပူလို့လို့ဆိုနေလို့မရဆိုတော့ဘာဖြစ်နေလဲဆိုတော့ရုပ်တရားကြီးရှိတဲ့အတွက်အဲ့ဒီရုပ်တရားကြီးကခိုးနားကနာပြတယ်ဒီနားကကျင်ပြတယ်ဟုတ်လားဒုက္ခတွေမျိုးစုံမပြဘူးလားပြနေတယ်ဟုတ်လားအဲ့မှာ तू ကပြောသေးတယ်မင်းပြင်ရင်ပြင်တော့တဲ့မပြင်ရင်ငါလေဖြတ်ပလိုက်မယ်ဟုတ်လားအဲ့ဒါလည်းမကြောက်ရဘူးလားကြောက်ပါဘူးစဉ်းစားတယ်တရားထိုင်နေရင်နဲ့အင်းငါဒီတိုင်းဆက်ထိုင်နေလို့တော့ကြာနော်လေဖြတ်သွားရင်ဘယ်နဲ့လုံးမလဲမဖြစ်ဘူးထင်တယ်ပြင်မှထင်တယ်နာရပြီနာရပြီဒီတိုင်းဆက်နေလို့မရတော့ဘူး तू ကသာနော်ပလင်မမထိုင်ပြီးတော့မှနိုင်ဝက်ပြောတာဟုတ်လား तू ကြတော့နေစင်းစုံနေမှလေငါတို့ကမျက်စိမိတ်နေရတာသိတာမှမဟုတ်တာငါတို့တော့နိုင်ဝက်မလုပ်ရဘူးမကုတ်ရဘူးပြောတော့ခါကျတော့နော်အော်မလုံမကုတ်ပဲနေလို့ကလည်းအဆင်မပြေတော့ဘူးနာရပြီပြင်တော့မှထင်တယ်ဆိုမျက်လုံးလေးခိုးကြည့်လိုက်တော့ကျေးဇူးရှင်ကကြည်နေတယ်ပလင်ဘွားနေဟုတ်လားဟဲ့ထင်တာကသူတို့ကထင်တာဘုန်းကြီးကတော့ငါတို့ကိုမကြည့်လောက်ဘူးထင်တယ်ဆိုမျက်လုံးလေးမတိမတာခိုးတယ်နော်ဦးစင်းကလည်းကံကောင်းတယ်ဒီအမေမွေးပေးတဲ့မျက်လုံးပြူးပြူးလေးကအကုန်မြင်နေတယ်ဟုတ်လားအိုးနောက်ကလူခိုးကြည့်တာအဆာငိုက်နေတာအဆာမြင်နေတော့ခါကျတော့သူခိုးကြည့်လိုက်တဲ့အချိန်မှာသူ့ကြည့်နေတာနဲ့တွေ့တော့ပြန်မိတ်ရမှာလဲအခက်နော်မမိတ်ရမှာလဲအခက်တယ်အဲ့ဒါနဲ့ဦးစင်းကလည်းအားနာပြီးတော့မှမသိချင်အောင်ဆောင်ပြလိုက်ပါတယ်လေဟုတ်လားကိုကပဲစပြီးတော့မှလွှဲပြလိုက်တယ်အဲ့ဒါဘာလဲဆိုတော့ရုပ်တရားကြီးကနှိမ့်ဆက်နေတာမင်းပြင်တော့မပြင်ရင်မင်းတရားကဘယ်တော့ရမယ်မှမသိဘူးတော်ကြလေဖြတ်နေရင်ဘယ်လိုလဲဒီလက်ဆက်ပြီးတော့ငါတိမခတ်တိုင်းတော့ပြင်းဆိုတော့နှိမ့်ဆက်နေတာဟိုချမ်းသာကိုသွားဖို့ရေးကိုဒီကောင်နောက်ဆက်ပြီးတော့မှနှိမ့်ဆက်နေတာဟုတ်လားအဲ့တော့တချို့ကြတော့လေဘာလို့လဲဆိုတော့မပြင်ကလည်းမပြင်ရဲဘူးလေ။နောက်မပြင်ရဲတော့ခြေထောက်ကလေးနဲ့လှုပ်တာ။နော်ခြေထောက်လေးပေါ်လာတော့အဲ့ခြေထောက်လေးနဲ့ချိန်မာလေးကိုဒီလိုချိန်မာလေးလှုပ်တယ်။ချိန်မာလေးမရတော့ချိန်ဖွားလေးကိုလှုပ်တယ်။နော် तू ကျင်တယ် तू ပြင်ကျင်လာပြီ။လှုပ်နေတယ်။ဟုတ်လား။အဲ့ဒီလှုပ်နေရဆိုကလေးကရဲ့ तू ရဲ့ရှုမှတ်မှုတတိတရားဟာနာသီးဆုံးမှာမရှိဘူးဆိုတာသိကြနေတယ်။ဟုတ်လား။တချို့ကကြတော့အဲ့လောက်မလှုပ်ပါဘူး။นั่นน่ะยังไม่เนี่ยฮะ तू ใจไปขันเลยอ่ะเปาะ तू ပြောနေတာကတော့ဘုန်းကြီးပြောလို့သာ तू မလို့မကုတ်ပဲနဲ့နေရတယ် तू တော်တော်ใจไม่ขันเนี่ยတော်တော်ပြင်းပြင်းထန်ထန်ခံစားနေရပြီဆိုတော့ဘုန်းကြီးမင်းသိမလားဆိုလှုပ်ပြတာဟုတ်လားသိတာဗောဒါတွေကတို့อ่ะဖြစ်လာတာကိစ္စပဲဥစ္စာဟုတ်လားအော်ဘာပဲပြောပြောအဲ့ဒါတွေကဘာဖြစ်နေတာလဲဆိုတော့ဘယ်သူကနှိမ့်ဆက်နေခန္ဓာတရားကြီးခန္ဓာကြီးကနှိမ့်ဆက်နေတာမပြင်းရင်ပြင်းမပြင်းရင်တော့ပြဿနာပဲဆိုတော့အဲ့တော့နောက်ဆုံးတော့ဘာလုပ်လိုက်ပြင်လိုက်ရတယ်ကဲနိုင်ဝဲပြည့်ပါပြီပြင်လို့ရပါပြီဆိုကြတာနိုင်ဝဲလို့ပြောတာနဲ့မျက်စိကဖွဲ့ပြီးသားဖြစ်သွားပြီဟုတ်လားပြင်လို့ရပြီဆိုတာနဲ့ဘာလို့ဒိုင်းကနေပြင်ထားပလိုက်ပြီအဲဘယ်လိုပဲပြောပြော तू ကနှိမ့်ဆက်တာမခံရဘူးလားခံရတယ်အဲ့ဒီလိုအဲ့တော့အပြင်ဟုတ်သလားဆိုတော့ဒီထဲမကသေးဘူးစာတော်လဲစာတော်တို့မျိုးဟုတ်လားပူတော်လဲပူလို့တို့မျိုးငါပူလို့လို့ဆိုကပူတယ်ပူတာမခံနိုင်လို့ဆိုတော့နောက်ပန်ကာရှေ့သွားထိုင်တော့ကြာလာတော့ဒီလေတွေနဲ့ဆက်ဖင်းဖင်းကြီးဖြစ်လာပြီးတော့မှပူလာလို့လို့အေးလာလို့လို့အရှင်ကဘယ်လိုလုပ်ပေးလို့မှကျေးဇူးရှင်ကအရှင်ပြေရလို့ဘာသစ္စာတော့ဒုက္ခသစ္စာဟုတ်လားမြတ်စွာဘုရားဟိုပြောခဲ့တဲ့ဥပမာတွေကဒုက္ခရောက်နေတယ်အန္တရာယ်တွေကျနေတယ်ဆိုတဲ့သူထက်ဦးဇင်းတို့သူတော်အောင်တို့ရထားတဲ့ခန္ဓာကပုံပြီးအနှိမ့်ဆက်ခံနေရကျင်းရသလားသူ့ပေါ်တာယာရင်တာယာသလိုခင်တွေ့ရင်ခင်တွေ့သလိုပုံပြီးအနှိမ့်ဆက်ခါရဘူးလားမရပါဘူးအစင်မပြေဘူးကွာပြေးကြစို့ဟုတ်လားပြေးတယ်တဲ့
ပြီးတော့ပဲရောက်သွားတယ်ရွာပြည့်ကြီးရောက်သွားတယ်အဲ့ဒီလိုပဲတဲ့အခုဦးဇင်းတို့သူတော်ကောင်းတို့လည်းကဲနော်ခန္ဓာကြီးကတော့နှိပ်စက်နေပြီတော်ကြီးဒီခန္ဓာကြောင့်မသိကျင်တော့ဘူးဆိုတော့ကဲတခုပြန်စဉ်းစားကြည့်လိုက်တော့တဲ့ဦးဇင်းတို့သူတော်ကောင်းတို့မှာဟောဒီခန္ဓာ၅ပါးဒဲမှာဘာတွေပါနေသလဲဆိုတော့မျက်စိရဲ့နားရဲ့နှာခေါင်းရဲ့လျှာရဲ့ကိုယ်ရဲ့စိတ်ရဲ့ဒွာရဘယ်နှပေါက်6ပေါက်ဦးဇင်းတို့သူတော်ကောင်းတို့မှာပါလားမပါဘူးလားဒွာရဘယ်နှပေါက်လဲကဲပြောရဆိုရမြည်ရတွန်းတတ်အောင်ပြောဘူးဆိုဘူးတဲ့ရှိအောင်ပြောကြည့်အောင်ดวาระบะนะปอกดุครับบดุมาရှိတော့ไม่ใช่อุซโนตูรองก้าวลงมาไม่ရှိหูล่ะไม่ใช่ดวาระ6ปอกไอ้ดวาระ6ปอกရှိတော့แกตอบีเนาะง่าเนี่ยง่าดีขานากูจี้แล้วไม่จี้จินတော့หูบาลุโดเตยะไนษะนี่ไนษะนี่တော့กูบอลองมาရှိล่ะสรเอาไอ้เมียยาลีเมียตายาเสียก้าวมะล่ะจ้ายาลีเมียตายาเสียก้าวมะล่ะบ่เลยไอ้ปอมาขันซ้าတော့มั้ยสรမြင်နေကြားတယ်နမ်းနေစားတယ်ထိတွေ့တယ်ဆိုတော့မြင်စရာကြားစရာနမ်းစရာစားစရာလေးတွေမကြုံဘူးလားကြုံတယ်အဲ့တော့မြင်နေဆိုတာမြင်တတ်တာလေးပါမှမြင်တာမြင်တတ်တာမပါရင်မြင်ပါဘူးအဲ့ဒီမြင်တတ်တာကိုဘာလို့ခေါ်လဲဆိုတော့မျက်စိလို့ခေါ်တာမြင်တတ်တာကိုဘာလို့ခေါ်လဲမျက်စိဆိုတာအခုဦးဇင်းတို့ဒီမှာရှိနေတဲ့အားလုံးလက်ခံထားတဲ့အပေါ်ယံလက်ခံထားတဲ့ဒီဖြူဖြူနက်နက်ကလေးကိုမြင်နေမျက်စိလို့ခေါ်တာမဟုတ်ဘူးမြင်တတ်တာကိုမျက်စိလို့ခေါ်တာဘာလို့ဦးဇင်းကဒီလိုပြောနိုင်တာလဲဆိုတော့မျက်စိအဲ့ဒီအဖြူအနက်ကလေးပါတိုင်းမမြင်တဲ့သူတွေအများကြီးဝင်တွင်ကန်းနေလေငွေရပါဝင်တွင်ကန်းနေတချို့ကြီးမှကန်းသွားတာတွေရှိတယ်အတိမ်ကြောင့်ကန်းတယ်ဘာကြောင့်ကန်းတယ်ပေါ့လေတခြားတစ်ခုကြောင့်ဒီအဖြူနဲ့အနက်နဲ့ပါတာပဲဒါပေမဲ့သူတို့မြင်သလားဆိုတော့မမြင်ဘူးမြင်တတ်တယ်ဆိုတဲ့အရာပါမှမြင်တယ်ဟုတ်ပြီနော်နာကြားတတ်တယ်ဆိုတဲ့ကြားတတ်တဲ့အရာပါမှကြားတယ်ဟုတ်လားနှခေါင်းနံတတ်တဲ့အရာပါမှနံတယ်နှခေါင်းပါတိုင်းဟောဒီနှခေါင်းပါတိုင်းနံတာမဟုတ်ဘူးနော်တမိတ်တွေကမွေးတာပဲဟောမကြားတော့ဘူးထင်တယ်အတင်းပြောလိုက်မှာဦးစင်းရဲ့အမဦးစင်းရဲ့ဥတုနဲ့ဂျားတွေကအမတယောက်စီသူနှခေါင်းတော့ပါတယ်ဒါပေမဲ့အနက်ခံတတ်တာမပါဘူးသူဗန်းနှမ်းမှမရဘူးအဲ့ဘာလို့လဲဆိုတော့ဦးစင်းတို့ဆေးပညာလိုရပြောလို့ဆိုငယ်တုန်းကပေပေတီတီနေတော့အမြဲတမ်းနာစည်းနေတဲ့သူတယောက်ဖြစ်တဲ့အတွက်အဲ့ဒီအနံ့ခံတတ်တာမရှိတော့သူဘာနဲ့မှမရဘူးဟုတ်လားဦးဇင်းကပြောတယ်အာဘာနဲ့ညီနံလိုက်တာဟင်းနင်တို့ကပြောတယ်ငါ့ပြင်ဘာနဲ့မှမရပါဘူးနော်မွေးတယ်ပြောလည်းမရဘူးနံတယ်ပြောလည်းမရဘူးဘာလို့လဲဆိုတော့သူကနံတတ်တာပါမလားကျင်တတ်လားနံတတ်တာမရှိတဲ့အတွက်အနံ့မရအောင်အနံ့မရတော့လည်းကောင်းတာပေါ့လေမဟုတ်ရင်နံနာနာနေဆိုရင်ဒေါသဖြစ်အောင်မွေးတယ်ဆိုရင်လောဘဖြစ်အောင်ခုတော့လောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးဘာမှလည်းမသိဘူးပေါ့ကဲထားပါတော့နန္ဒတာပါမှာနှခေါင်းဟုတ်ပြီနော်လျှာကြတော့စားတယ်ဟောဒီရှာဘာလို့ရှာလို့ဗဇက်ကစားတယ်မပြောမနဲ့ဘာလို့ရှာလို့ပြောတယ်လဲဆိုတော့ဦးဇင်းတို့သူတော်ကောင်းတို့ရဲ့ချိုးချင်ငံဖန်ဆက်ခါဆိုတဲ့အရာသားတွေခန္ဓာဗဇက်ကခန္ဓာလားရှာခန္ဓာရှာခန္ဓာချိုမန်းတည်တာလဲရှာကဟုတ်လားငံမန်းတည်တာလဲရှာကအဲ့တော့ရှာကိုအရသာခံတယ်အဲ့ဒါကြောင့်စားတယ်လို့ခေါ်တယ်ဟုတ်လားတွားကကြတော့ဝါတယ်ဝါတာဝါတာဒင်းကဘာအရသာမှမသိဘူးသိတာကဘယ်ရတော့ရှာအဲ့ဒါကြောင့်မို့ရှာကစားတယ်ဟောဒီကိုအချီကကြတော့တွေးထိတယ်ဒီခန္ဓာကိုအချီကြီးကကြတော့တွေးထိတယ်တွေးထိတယ်ဆိုတာ तू တွေးထိစရာနဲ့တွေးထိတယ်နုညံ့ရင်နုညံ့မယ်ပျော်ပြောင်းရင်ပျော်ပြောင်းမယ်ရားရင်ရားမယ်နာရင်နာမယ်ကောင်းရင်ကောင်းမယ်အဲ့ဒီလိုတွေးထိတယ်ကိုကကြတော့တွေးထိတယ်စိတ်ကကြံတွေးတယ်စိတ်ကကြံတွေးတယ်ကြံတွေးတယ်ဆိုတော့ဒီကြုံမှုတဲ့ဘာတွေကြံတာလဲဘာတွေတွေးတာလဲဆိုတော့ဟိုထူးထူးခြားခြားရယ်လို့တော့မကြံမတွေးတတ်ပါဘူး तू ဘာကိုကြံမလဲဆိုတော့မြင်ဘူးတာကိုပဲကြံဟုတ်လားကြားဘူးတာကိုပဲကြံမယ်တွေးတယ်ဆိုတဲ့နေရာမှာလဲမြင်ဘူးတာပဲတွေးတယ်ကြားဘူးတာပဲတွေးတယ်ကဲဥမာဆိုကြပါစို့စိတ်ကလေးနဲ့စိတ်ကူးရင်နေတယ်ငါဘာလေးစားရရင်ကောင်းပါပဲဥပမာပေါ့လေဒီချေဘိုက်ဆာလာပြီဘိုက်ဆာလာပြီဆိုတော့ခါကြတော့စဉ်းစားရင်ဘာစဉ်းစားလဲ
မစားဘူးလားစဉ်းစားလားစားဘူးလားစဉ်းစားကြုံဘူးလားပဲစဉ်းစားနော်မိုဟင်ကစားဘူးတဲ့လူကမိုဟင်ကစဉ်းစားမယ်ရှမ်းခေါက်ဆွဲစားဘူးတဲ့လူကရှမ်းခေါက်ဆွဲစဉ်းစားမယ်ဟုတ်လားနော်ဟိုးအမေရိကန်ကဘာမှမသိတဲ့မုံကြီးစားရရင်ကောင်းပါပဲလို့စဉ်းစားသလားစဉ်းစားပါဘူးပီဇာမစားဘူးတဲ့သူကပီဇာစားချင်လိုက်တာလို့ဘသူစဉ်းစားမလဲစဉ်းစားပါဘာလို့လို့စားမှမစားဘူးလားမြင်လည်းမမြင်ဘူးကြားလည်းမကြားဘူးဟုတ်လားအာဟိုသွားခြင်းနဲ့ဒီသွားခြင်းနဲ့အဲ့လိုလိုကြံတဲ့နေရာမှာဟာမန်းလေးရောက်ခုတဲ့လူကမန်းလေးရောက်ရရင်ကောင်းပါပဲရန်ကုန်ရောက်ခုတဲ့လူကရန်ကုန်ရောက်ရရင်ကောင်းပါပဲဒီလိုပဲကြံတယ်ဟုတ်လားနိဗ္ဗာန်သွားခြင်းလိုက်တာလို့စဉ်းစားတဲ့လူတရားမှမရှိဘူးဘာလို့လဲဆိုရောက်မှမရောက်ဘူးတာကိုနော်ကြားလည်းမကြဘူးမြင်လဲမမြင်ဘူးကြားဘူးမြင်ဘူးတယ်ဆိုရင်တော့ကြားဘူးမြင်ဘူးတာလေးเนาะစဉ်းစားမှာပေါ့အခုကနိဗ္ဗာန်အကြောင်းနိဗ္ဗာန်လည်းမရောက်ဘူးနိဗ္ဗာန်အကြောင်းလည်းကာကနနာသိတာမဟုတ်ဘူးဆိုတော့နိဗ္ဗာန်လည်းဟောတိပတ္တိမရောက်ချင်ပါဘူးဟုတ်လားရောက်ချင်သလားမရောက်ပြောသူပြောလူပြောနေတာရှိနေတာเนาะတကယ်ရောက်ချင်သလားဆိုတော့ရွရွချွန်ချွန်ရောက်ချင်တဲ့လူတော်တော်ရှားပါတယ်ဟုတ်လားဒါကြောင့်မနေ့ကနောင်တော်ကြီးကမေးတာလေမေးတော့မဖြေနိုင်တာပေါ့ဟုတ်လားနိဗ္ဗာန်ရောက်ချင်လို့စွန့်စွန့်စားစားအာတော်ရည်မျက်စိကမြင်ခဲ့တာလေနည်းနည်းလီလာအများကြီးလားမများပါဘူးနာမည်တက်လို့ကိုမများပါဘူးရည်တွက်လို့ကိုမများပါဘူးမရနိုင်တော့အောင်မလုပ်ခဲ့ပြီလေမများပါဘူးမြင်ခဲ့ပြီများမြင်ခဲ့တာလေများလားသဘောပါသလားမမြင်ဘူးလားဆိုတော့မြင်တာပေါ့မျက်စိပါတယ်မြင်တာပေါ့ဟုတ်လားဟောကောင်းတာတွေလည်းမြင်တယ်မကောင်းတာတွေလည်းမြင်တယ်အိဋ္ဌာယုံတွေလည်းမြင်တယ်အနိဋ္ဌာယုံတွေလည်းမြင်ခဲ့တယ်အဲ့လိုပဲနားကကြားခဲ့တာနော်ကြားခဲ့တဲ့အတန်ကြီးကောင်းတဲ့အတန်ကြီးမကောင်းတဲ့အတန်ကြီးကြားခဲ့ရတာများလားမများဘူးလားအဲ့တော့အကုန်ခြုံပြောလိုက်မယ်အချိန်ကတိတ်မရှိတဲ့အတွက်နော်မြင်ဘူးတာကြားဘူးတာနံဘူးတာစားဘူးတာထိတွေ့ဘူးတာကြံတွေးဘူးတာဒီဟာဒီတသက်ဒီတသက်ဟိုးတန္တရာအဟောမပြောဘူးဒီတသက်မှာတို့မြင်ခဲ့ကြားခဲ့နံခဲ့စားခဲ့တာတွေနည်းနည်းလားအများကြီးလားများလားပြီအဲ့ဒီများလားတဲ့အထက်ကတစ်ခုနှစ်ခုလောက်ထုတ်ပြပါဆိုရင်ထုတ်ပြလို့မြင်တော့မမြင်ဘူးလားဆိုတော့မမြင်ဘူးလားမမြင်ပါဘူးအခုလောလောဆယ်ကိုကြည့်ဒါဦးစင်းအမြဲတမ်းပြနေတဲ့တော့ဥပမာပဲဒီမှာဘိုးဦးစင်းကင်ထားတယ်ဘာလေးတော့ခွက်အဖြူအောင်လေးဟုတ်ပြီနော်အဖြူအောင်ခွက်ကလေးတွေထပ်ထားလာနော်ခွက်အဖြူအောင်လေးမြင်သလားမြင်ပါတယ်အားလုံးမြင်သလားမြင်ပါတယ်မြင်တယ်ဟုတ်ပြီဒီဘက်မှာတခုကြိုင်မြန်ပြီအစိမ်းအောင်လေးမြင်နေတော့မြင်နေဘယ်ကမြင်တာမျက်စိကမြင်တာမျက်စိပါလို့မြင်တာပေါ့မြင်တတ်တဲ့စီကပါလို့မြင်တာပေါ့မမြင်ဘူးလားဆိုတော့အဲ့တော့ဦးဇင်းတို့ကအရက်ထဲမှာပြောနည်းပြောနဲ့ပြောမယ်ဆိုရင်ဘယ်သူမျက်စိကမြင်တာအေးတပည့်တော်မျက်စိလို့ပြောလေဟုတ်လားငါလို့တော့မပြောနဲ့လေဖုန်းကြီးကိုပြောတာကိုဟုတ်လားနော်အချင်းချင်းပြောရင်တော့ငါးမျက်စိကမြင်နေပေါ့အိမ်မှာပြောရင်တော့ငါးမျက်စိနဲ့တအားမြင်တာပေါ့အခုကဖုန်းကြီးကိုဖြေတာလေတပည့်တော်မျက်စိကမြင်နေပေါ့ဟုတ်လားမမြင်ဘူးလားမြင်ပါဘူးဘယ်သူမျက်စိကမြင်တာမြင်နေတော့ခွက်ကလေးလည်းမြင်နေအဖြူရောင်လေးလည်းမြင်နေအစိမ်းရောင်လေးလည်းမြင်နေဒီဘက်ကအနီရောင်လေးလည်းမြင်နေဘယ်ကမြင်တာမျက်စိကမြင်တာမျက်စိကကိုတအားမြင်တာဟုတ်ပြီနော်မမြင်ဘူးလားမြင်ပါတယ်ခင်ဗျာမြင်နေဟုတ်ပြီအဲ့ဒီမြင်လိုက်တော့မျက်စိကမြင်နေလို့သာဦးဇင်းတို့ကပြောတာအဲ့ဒီမြင်တဲ့ဒီခွက်ကလေးတွေအဖြူလေးတွေအစိမ်းလေးတွေအနီလေးတွေသူတော်ဟောလို့မျက်စိတဲ့အလုံးအထည်လိုက်ကြီးဝင်လာသလားမဟုတ်ပါဘူးခင်ဗျာအဲ့ဒီမြင်တဲ့အပေါ်သူတော်ဟောတို့အလုံးအထည်လိုက်တစ်ခုခုလက်ဆုပ်လက်ကိုင်ရလိုက်တာများရှိသလားရှိပါဘူးခင်ဗျာအဲ့တော့မြင်နေဆိုတဲ့နေရာမှာအကောင်အထည်မြင်တာလားတဘောမြင်တာလားမြင်နေတဘောဗါတယ်မြင်နေတဘောမမြင်ဘူးလားဆိုတော့မြင်ပါတယ်ဗါရလဲဆိုတော့
ရသလားရပါဘူးဗျာအဲ့ဒီလိုပဲမချားဘူးလားဆိုတော့ချားပါဘူးဗျာအခုဦးစင်းပြောနေတာနိုင်ဝက်နှီးပါရှိသွားပြီနော်ပြောသမျှစကလုံးနေမချားဘူးလားဆိုတော့ချားပါဘူးဗျာပြစမ်းဆိုရင်ချားပါဘူးဗျာချားတော့ချားပါဘူးဗျာဒါပေမဲ့ကြားတော့ကြားလိုက်တယ်အဲ့ဒီကြားလိုက်တဲ့အရာကိုအခုလိုဦးစင်းခွက်ကင်ပြသလိုဒါပဲလို့ပြစေရအကောင်ထယ်ပြစေရမရှိတဲ့အပြင်အဲ့ဒီကြားတာလေးတွေမြင်တာလေးတွေကလည်းမြင်ပြီးကြားပြီးတာနဲ့ပြက်သွားတယ်ဘာကြံခဲ့လို့ဘာမှအဲ့တော့တသက်လုံးဦးစင်းတို့မြင်နေကြားနေစားနေနမ်းနေတာပဲဟုတ်လားဒါမှမဟုတ်အဲ့ဒီမြင်လိုက်ကြားလိုက်နမ်းလိုက်စားလိုက်တိုင်းထိကျွေ့လိုက်တိုင်းမှာနော်ဘာချံခဲ့လဲဆိုတော့ဘာမှမချံခဲ့လို့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးကဘာနဲ့တူလဲဆိုတော့ရွာပြက်နဲ့တူလေဗါတဲ့ရွာထဲဝင်သွားတာဒီရွာထဲရောက်သွားရင်တော့ငါအားကိုးလောက်เสียစားစရာဇာတော်၎င်းနော်မိခိုးဇာတော်၎င်းနောက်ပြီးတော့မှကိုလာတဲ့အန်တရတွေကိုကာကွယ်ဖို့ဆိုပြီးတော့မှနော်တခုခုတော့ရာကောင်းရဲဆိုရွာပြက်ကြီးထဲဝင်သွားတာရွာပြက်ကြီးထဲမှာဘာမှမရှိတယ်လို့ပဲတဲ့အခုဦးစင်းတို့သူတော်ကောင်းတို့ကလည်းတကယ်လုံးလုံနေကြတာဘာတွေလုံနေတာလဲဆိုတော့မျက်စိကမြင်ဖို့နားကကြားဖို့မြင်ကျင်တာလေးမြင်ရဖို့ကြားကျင်တာလေးကြားရဖို့နားကျင်တာလေးနားရဖို့စားကျင်တာလေးစားရဖို့ဝတ်ကျင်တာလေးဝတ်ရဖို့ဟုတ်လားတွေးကျင်တာလေးတွေးရဖို့ကြံကျင်တာလေးကြံနိုင်ဖို့အတွက်တတန်လုံးလုံလာတာကဲအခုတကယ်အရေးတကယ်ပဲခြုံလာပြီဆိုကြပါစို့ဘာအားကိုးမလဲမြင်တာကိုအားကိုးမလားကြားတာကိုအားကိုးမလားနားတာကိုအားကိုးမလားစားတာကိုအားကိုးမလားမြင်တဲ့အထဲမှာပုံမလားကြားတဲ့အထဲမှာပုံမလားဘာမှပုံလို့မရဘူးအားကိုးလောက်เสียရတန်ဖိုးထားလောက်เสียရဘာနဲ့တူတော့ဘယ်သူတွေခြုံနေရလဲဒုက္ခရောက်နေပါတယ်ဆိုမှဟမ်ရှာလိုက်တာရှာနေတာလေတသက်လုံးသူတော်ကောင်းတို့ရှာမနေဘူးလားရှာနေပါဘူးလူလိုပြောတော့စီးဝါရှာတယ်တိုးတက်အောင်ရှာတယ်ပြောကြတာလေတကယ်တကယ်ကြတော့အဲ့ဒီတိုးတက်လောက်အောင်ရှာနေတဲ့အရာတွေကဘာလို့ဖြစ်လဲဆိုတော့မြင်ဖို့ကြားဖို့နမ်ဖို့စားဖို့ထိတွေ့ဖို့ကြံထွေးဖို့ဟုတ်လားမရှာဘူးလားအဲ့ဒီလိုရှာနေတာလုံးနေတာပဲเนาะတကယ်တကယ်လုံးလိုက်တော့ကတိမဟိဆိုတော့ตีตาตีไล่တော့ตะตะလုံးชาနေတာကသူတော်ကောင်းတို့ဘာမှမကာခွဲမပြေးနိုင်ဘူးဟုတ်လားအပြင်မှာအမြင်နဲ့ပြောမယ်ဆိုတော့စီးစိမ်ဥစ္စာတွေရအောင်ရှာထားတယ်မတည်တဲ့ယောဂါကကုလို့ရတာပါတည်မဲ့ယောဂါဘလောက်စီးစိမ်ပုံပေးပေးမရပါဘူးຢာဒူးဟုတ်လားဘလောက်ကြီးကြီးတည်မဲ့ဟာကတည်မှာပါပဲသဘောပါသလားဒီเจ้าကိုမသိတော့ဦးစင်းတို့ကဟာငါကိုငါဘာကြီးပဲเนาะဘာဖြစ်နေပြီမာနတွေတက်နေတာတကယ်တကယ်တော့ငါပတ်စံရှိတယ်ငါချမ်းသာတယ်ကြီးကျယ်မနေပါနဲ့မင်းထက်ဆင်းရဲတဲ့သူတွေနဲ့တွေ့တော့တာမင်းကိုလူချမ်းသာလို့ပြောတာပါလောကမှာမင်းထက်ချမ်းသာတဲ့သူတွေအများကြီးဟုတ်လားကိုကဘာဖြစ်နေလဲဆိုမာနတွေတက်နေတာလေငါတထေးငါချမ်းသာတယ်ငါလုံနိုင်တယ်ငါစီးပွားရှာနိုင်တယ်ငါတော့အောင်ဆိုမန္တလေးတက်နေတာเนาะတကယ်တကယ်အဲ့ဒါဘာလို့မန္နီတက်လာလဲဆိုတိုးတဲ့ဒုံးနဲ့တိုင်းတာကိုကိုအောင်ငုံကြည့်ပြီးတော့မှသူတို့တွေငါလောက်မရှိဘူးသူတို့တွေငါလောက်မရှာနိုင်ဘူးဆိုမန္နီတက်နေတာတကယ်တကယ်အပေါ်တက်ကြည့်လိုက်တော့เนาะအပေါ်မော့ကြည့်လိုက်တော့ကိုတဲ့ချမ်းသာတဲ့လူတွေကအများကြီးဟုတ်လားเนาะကိုတရင်တရဲ့ဝင်ဝင်ဟုတ်လာပြီးမှနေတာเนาะဒါဘလောက်ကြီးချမ်းသာတဲ့ဗမာပြည်တို့နေရတဲ့ဗမာပြည်တို့ကဘလောက်ချမ်းသာတဲ့လူတွေပြောပြောဟိုမှာသူများအခချင်းငွေပေးတာကိုကြည့်ပြီးတော့သူများကိုဖျော်ပြနေရတယ်ဘော်လုံးသမားတွေတရက်ဝင်ငွေလောက်တောင်တို့တစ်နှစ်လုံးမဝင်ပါဘူးဟုတ်လားတသက်လုံးရှာလဲသူတို့တရက်ဝင်ငွေရဖို့မလွယ်ပါဘူးကျင်းရသလားအဲ့ဒါကြီးကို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 ငါချမ်းသာလာပြီငါဟုတ်လာပြီဆိုမန်တက်နေတာတကယ်တော့ဘာမှမန်တက်เสียရကျင်းရသလားဟာငါကဘာပွဲဓူးတွေရထားတာဘာကုန်ဓူးတွေရထားတာဘယ်နေရာမှာပရော်ဖက်ဆာကြီးဖြစ်နေတာအဲ့ဒီနေရာမှာပဲသူပရော်ဖက်ဆာဖြစ်တာပါဟုတ်လားဟာဒေါက်တာဘွေရထားတာတဲ့ဆိုဆရာဝန်ကားပြင်ခိုင်းလို့မတက်ပါဘူးဟုတ်လားအိမ်ဆောက်ခိုင်းလို့မတက်ပါဘူးဟာငါကအင်ဂျင်နီယာကြီးပဲကြီးကျယ်မနေပါနဲ့မင်းအင်ဂျင်နီယာအိမ်မဲဆောက်တတ်မှာပေါ့ဟုတ်လား
ိမ်ဆောက်တတ်တဲ့အင်ဂျင်နီယာဟာဈေးကုခိုင်းလို့မရပါဘူးဈေးရောက်ခိုင်းလို့မရပါဘူးဈေးတယ်လောကမှာပဲကျွမ်းကျင်တာပါဟုတ်လားငါကုမ္ပဏီကြီးဘလောက်ဖွင့်ထားတာဘာစီးပွားရေးနဲ့ဘာဘွဲထူးတွေရတာဘလောက်ရပါဟုတ်လား तू ကျင်လေတဲ့နေရာမှာပဲ तू ဆရာကြီးဖြစ်မှာပါကျန်တဲ့နေရာမှာကျတော့ဘာမှတုံးလို့မရပါဘူးသဘောပါသလားအဲ့ဒါကြီးကိုကိုကျင်လေတဲ့နေရာလေးမှာကိုအဟုတ်เนาะဒီဟာကြီးကိုရထားရင်ပဲလောကကြီးတစ်ခုလုံးကိုเนาะ तू သိနေပြီ तू တတ်နေပြီလို့မန်တက်ဆရာကျင်ရသလားအဲ့ဘာလို့မန်နေတက်လာတာလဲဆိုတော့ဟောဒီရွာပြည်ကြီးတွေရောက်နေတယ်ဆိုတာသိလို့လားမသိလို့လားမသိလို့ပါဗျာကျင်ရသလားဦးဇင်းတို့ကအခုဒီနေ့မနေ့ကစပြီးဒီနေ့ဦးဇင်းတို့ရှိနေတဲ့အရှိတရားကိုသုံးသပ်လိုက်တာရထားတဲ့ခန္ဓာကကောင်းဆိုးပေးနေတာလားနှိမ့်ဆက်နေလားနှိမ့်ဆက်နေပါဗျာအန်ရေကောင်းကြီးဟုတ်လားအဲ့တော့ရှိနေတဲ့ဟာတွေကြည့်လိုက်တော့မျက်စိနားနာလျာကိုယ်စိတ်ဆိုတဲ့အရာတွေကသာလဲဗာများအားကိုးစရာရှိလဲကောင်းတဲ့အရာလားရွာပြည်ကြီးလားသူတွေမှာဘာမှမကြည့်လေတသက်လုံးမြင်ထားတယ်မြင်တာတွေမနေဘူးအဲ့ဒီမြင်တဲ့ထဲကဘာထုတ်သုံးမလဲဆိုတော့ထုတ်သုံးစရာတသက်လုံးကြားနေတယ်ကြားနေတဲ့အရာတွေဘာသုံးမလဲဆိုတော့သုံးမယ်ဆိုတော့အသုံးချမယ်ဆိုတော့သုံးချစရာဘာတွေလို့ရွာပြည့်ကြီးဘာတွေလို့ကျင်တတ်သလားအဲ့ဒီလိုမှတသက်လုံးရှာနေတယ်ကိုကျင်လေရာကိုကျင်လေရာနေရာမှာတော့ငါကဆရာကြီးပေါ့ဟုတ်လားနော်ဆရာကြီးဆိုတော့ဆရာကြီးဘလောက်တော်တယ်ပြောပြောငါကပယံဆရာကြီးမင်းပယံမဲကြွားมาပါလက်သမားအလုံးမတက်ပါဘူးတန်ချီတန်ခွေးအလုံးမင်းနားမလဲပါဘူးဟုတ်ရဲ့လားမင်းတို့မင်းတို့ခိုင်းအဖြူမအနီမမသိအနက်မမသိတော့အပိတ်မမသိအဖွင့်မမသိမင်းဒုက္ခရောက်มาပေါ့ဟာမင်းတို့ကမင်းမဆရာကြီးမင်းမဆရာကြီးဆိုရင်မင်းဘီလတ်မီမဆက်တတ်ပါဘူးဟုတ်ရဲ့လားအဲ့ဒါဘာမှမန်တက်ဆရာမရှိဘူးသဘောပါသလားနော်မမန်တက်စရာမရှိတော့ဘူးအဲ့ဒါမန်တက်ပြီးတော့ကိုချင်းလေရာလေးမှာအဟုတ်ကြီးမှပြီးတော့မှနော်နွားချေရာကွက်တဲ့ပျော်နေတဲ့မန်တက်နေတဲ့အဲဒါတွေအကုန်သိပြီးသားပါဟုတ်လားဖားတငယ်လို့ဖြစ်နေကြလားလူတွေဟုတ်လားအမေဆိုဘုရားသခင်ကိုရမကြီးကအဲ့ဒါကိုထောက်ပြတာလားမန်နေတက်နေကြတာတဲ့ချင်းလေရာချင်းလေရာနေရာမှာတကယ်မန်တက်နေတာအဲ့ဒီချင်းလေရာနေရာကနေထွက်ပြီးတော့မှတခြားနေရာမှာကြီးကြီးလိုက်လို့ငါຢາຮູ້ជីနေတာငါဘာຢາຮູ້ညာຢາຮູ້ຢາຮູ້ຊິລົງນາເມນາກັດနေດາມາເນາະສຍາດີອະກູດີອະມະດີອະບະດີຂໍနေດາຢາຮູ້ຊິລຸມင်းດີນີ້ຢາຮູ້ບໍ່ຊິເດົາຜູ້ສຸຍມະນະພະຍາມင်းບໍ່ດູມາແລ່ມາຊິບໍ່ຫ້ອຍລະບໍ່ດູມາຊ່ວຍບໍ່ຈໍບໍ່ມາເລົ່າເດົາອະຄຸຢາຮູ້ຊິနေລົງຈະເນາະອະຊິມາໄທມາຫາເນຍາກ້ອງມາໄທມາແນ່ມင်းຢາຮູ້ຫໍຈောက်ດາໂອလာຢາຮູ້ແລະດີນີ້ອະນາຢູ່ຕົວບີ້ກະອຈ້ອງຕະຊົງນີ້ອາຈ້ອງຢາຮູ້ບໍ່ຊິດອກຜູ້ສໍມິນມະລານະອັນດີນາມະລານະມະລານະອັນດີນາດີນາແຖ່ງລົງບໍ່ຢາກຜູ້ຕະຊານີ້ຢາຕົວຫ້ວຍລະຕົວບາດລະກູກູກູຫົ້ລະບີ້ສໍມືວ່າງາກະບະລູນໍບະລູນໍາແມຈີ້ບະລောက်ເພນໍາແມຈີ້ນີ້ບາມິນອ້າຍວາຍມາເບນໍາແມຈີ້ດາບາອັນອ້າຍວາຍກະນີ້ຕະຊາຕົວດອກບະດູມາແລ່ດອງມາຊິບາຜູ້ຊິນາດລະບາມາມັນແຕ່ເສຍາတကယ်တကယ်မင်းတို့ရောက်နေတာရွာပြည့်ထဲမှာရောက်နေတာဘာမှအားကိုးလောက်စရာမရှိဘူးရှင်းတ်သလားအဲ့ဒီရွာပြည့်ထဲတွေရောက်သလားရောက်နေတာတွင်ပြီးသွားပလားဆိုမပြီးသေးဘူးဘာလို့ခံရအောင်မှာဓမြတိုက်ခံနေရတယ်တဲ့ဘာလို့ခံရလဲဓမြတိုက်ခံရတယ်ဆိုတော့အဲ့ဒီဓမြတွေကဘာတူလဲလို့ဆိုတော့အဲ့ဒီမျက်စိနာနာလျာကိုစိတ်ဆိုရက်ဓွာရဘယ်နှပေါက်ဒွာရ6ပေါက်ဆိုတော့ဒွာရဆိုတာအပေါက်ဒွာရဆိုတာအဲ့ဒီအပေါက်ကဘာလဲဆိုတော့အခုဦးဇင်းတို့မှာဒီမှာတကားပေါက်တွေဖောက်ထားတော့ပရင်းပေါက်တွေမှာပရင်းပေါက်တွေမှာလေဝင်လို့ရတယ်နေရောင်ဝင်လို့ရတယ်ဖုံမုံနေဝင်လို့ရတယ်အဲ့ဒီလိုဝင်စရာတစ်ခုခုဝင်လို့ရအောင်အပေါက်ဖောက်ထားပေးတာဟုတ်ပြီနော်လူဝင်ပေါက်ခွေးဝင်ပေါက်ဒါဒီလိုမျိုးတွေမရှိဘူးလားအဲ့တော့တစ်ခုခုဝင်လို့ရအောင်အပေါက်ဖောက်ထားတယ်လို့ပဲအဲ့ဒီလိုပဲဦးဇင်းတို့သူတော်ကောင်းတို့မှာပါလာတဲ့အဲ့ဒီဒွာရဆိုတဲ့အပေါက်တွေရလဲသူဆိုင်ရာဆိုင်ရာတက်ဆိုင်ရာတက်ဆိုင်ရာလေးတွေဝင်မှုဘာတွေလဲဆိုတော့အစင်အတန်အနံ့အရတာတွေးထိစရာကြံတွေးစရာဆိုတဲ့အာယုန်တွေဝင်မှုတကားပါဒါကြောင့်ဓွာရဆိုတော့ဓွာရဆိုတာဘာကိုပြောတာလဲဆိုရင်အာယုန်ဝင်ရာတကားပါဗါတယ်အာယုန်ဝင်ရာတကားပါအဲ့တော့အဲ့ဒီအာယုန်ဝင်ရာတကားပေါ့ဘယ်နှပေါက်ရှိလဲဆိုတော့6ပေါက်အာယုံဝင်ရတကားပေါက်ဘယ်နှပေါက်ရှိလဲ6ပေါက်ဘာတွေလဲဆိုရင်စင်အ
ဘလို့ဖြစ်သွားတာတော့တကားပေါက်ကိုပြောတာလေဓွာရကိုပြောတာအာယုဝင်ရတကားပေါက်နှစ်ပေါက်ရှိတော့သိတယ်သူတို့မျောလိုက်လာတာเนาะမျောလိုက်လာတာတေချာမမှတ်ဘူးเนาะအာယုဝင်ရတကားပေါက်နှစ်ပေါက်တော့အဲ့ဒီတကားပေါက်6ပေါက်ကဘာသူတွေလဲဆိုရင်ဓာရဘယ်နှပေါက်ကိုယ့်အကူလည်းပြန်ပြီးတော့မှစမ်းစစ်ကြည့်ဦးမျက်စိဟုတ်လားနားဟုတ်လားပါသလားဗောမျက်စိနားနားလျာကိုယ်စိတ်ဓာရဘယ်နှပေါက်တို့6ပေါက်6ပေါက်အဲ့လိုထောက်ကြည့်တဲ့နေရာမှာလဲနော်ဝေးလဲဝေးမနေနဲ့ဦးမျက်စိပြီးရင်နားဒီဘက်မှာရှိတယ်ဒီဘက်ထောက်ဟိုဘက်သွားမထောက်နဲ့ဟုတ်လားတချို့ကဘာလို့ဆိုတော့မျက်စိကြတော့ဒီဘက်ထောက်ပြီးနားကြတော့အာဒီပြောင်းထောက်လိုက်တော့ဟုတ်ပြီဒီဘက်ထောက်လိုက်တော့နှာခေါင်းကြတော့ဘယ်ထောက်အောင်ထောက်အောင်မှမသိတော့ဖြစ်သွားဟုတ်လားအဲ့ဒီလိုမဖြစ်တော့ကို့နီးစက်ရပဲဘယ်နဲ့ထောက်မယ်ဆိုရင်မျက်စိနားနားလျာကိုယ်စိတ်ဒွါရဘယ်နှပေါက်တို့အာယုံဝင်ရတကားပေါက်က6ပေါက်တကားပေါက်6ပေါက်ဖြစ်တဲ့အတွက်ဝင်လာတဲ့အာယုံကဟောဘယ်နှပါးဖြစ်မလဲ6ပါးအဲ့ဒီအာယုံ6ပါးကဘာတွေလဲဆိုမှအစင်းအတန်အနက်အရသာတွေးကြည့်စရာကြံတွေးစရာဟုတ်ရဲ့လားအာယုံဘယ်နှပါး6ပါအဲ့ဒီ6ပါမှာအခုဦးစင်းကထောက်ပြသွားတယ်ကြည့်မျက်စိဆိုတော့ကလည်းဒီမျက်စိကိုထောက်ပြတယ်အစင်းဆိုတော့လည်းမျက်စိနေရာမှာဝယ်ထောက်ပြတယ်ဘာလို့လဲဆိုတော့မျက်စိကိုဝင်လာမဲ့အာယုံဒီအစင်းဖြစ်နေတဲ့အတွက်အစင်းကြတော့လည်းဒီနားမှာထောက်တယ်နားကိုဝင်မှာကအတန်အတန်မို့လို့နားမှာပဲထောက်တယ်နော်နှာခေါင်းမှာဝင်မှာကအနက်အနက်မို့လို့နှာခေါင်းမှာထောက်တယ်ရှားကိုဝင်မှာကအရသာအရသာမို့လို့ရှားကိုပဲအရသာလို့ထောက်တယ်ဟုတ်ပြီနော်တွေးထိမှာကကိုမာမို့လို့တော့တွေးထိစရာကိုကိုမာထောက်တယ်စိတ်ဆိုတော့ခါကျတော့စိတ်မှာကြံတွေးစရာပဲလာမှာမို့လို့စိတ်မှာပဲကြံတွေးစရာလို့ထောက်တယ်ဒီနေရာမှာကိုကြတော့ဒီအပေါ်ပိုင်းထောက်ပြီးတော့မှစိတ်ကြတော့ဒီအောက်ကိုဘာလို့ထောက်တာလဲဆိုတော့စိတ်ဆိုတာစိတ်ဖြစ်တဲ့နေရာကဘယ်နေရာလဲဆိုတော့အုံနောက်မှာဖြစ်တာလည်းမဟုတ်ဘူးဘိုက်ထဲမှာဖြစ်တာလည်းမဟုတ်ဘူးစိတ်ကဦးဇင်းတို့သူတော်ကောင်းတို့ရဲ့ခန္ဓာကိုယ်အတွင်းထဲကနှလုံးရှိတယ်။အဲ့ဒီနှလုံးရဲ့အတွင်းထဲမှာသွေးအိုင်ကလေးရှိတယ်။အဲ့ဒီသွေးအိုင်ကလေးကိုသွေးအိုင်ထဲမှာရှိနေတဲ့ဟာရယဝတ္ထုကိုအမိပြုတ်ပြီးတော့မှဦးဇင်းတို့သူတော်ကောင်းတို့ရဲ့တိတဲ့စိတ်တွေကဖြစ်ရတာမို့လို့သူ့ကိုဒီနားကိုထောက်တယ်။ဟုတ်ပြီနော်။အဲ့တော့မျက်စိလည်းဒီနားမျက်စိမှာပဲထောက်တယ်အစင်းလည်းအဲ့ဒီမှာပဲထောက်တယ်။ဟုတ်ပြီနော်။အဲ့တော့အာယုံဘယ်နှပါး6ပါး။ဘာတွေလဲဆိုရင်အစင်းအတန်အနက်အရသာတွေးကြည့်စရာကြံတွေးစရာအာယုံက6ပါးဓာရက6ပါးအဲ့တော့6ဒလီ6 6နလီ12အဲ့ဒီ12ပါးကိုအာယတန12ပါးလို့ခေါ်တယ်ဗါလေအာယတန12ပါးဘာလို့အာယတနလို့ခေါ်ရလဲဆိုတော့အာယတနဆိုတာဗမာလိုပြန်တော့တန္တရာကိုချဲ့စီတဲ့တရားဗါလေတန္တရာကိုချဲ့စီတဲ့သူတို့ကဘယ်လိုတန္တရာကိုချဲ့တာလဲဆိုတော့အခုဦးဇင်းတို့သူတော်ကောင်းတို့မျက်စိကဘာကိုမြင်လဲအစင်းကိုမြင်တယ်ဘာကိုမြင်လဲအစင်းကိုမြင်တယ်နားကဘာကိုကြားလဲအတန်ကိုကြားတယ်အဲ့တော့အစင်းအတန်အနက်အရသာတွေးထိစရာကြံတွေးစရာဆိုတော့အဲ့ဒီအာယုံတွေအပေါ်ခံစားဖို့အတွက်တတလုံးရှာမနေရဘူးလားအဲ့လိုရှာကြတဲ့နေရာမှာမြင်ကျင်တာလေးမြင်ရဖို့ကြားကျင်တာလေးကြားဖို့နားကျင်တာလေးနားဖို့စားကျင်တာလေးစားရဖို့အတွက်ဦးဇင်းတို့သူတော်ကောင်းတို့မှာလောဘဒေါသမောဟတွေနဲ့မရှာဘူးလားရှာရင်းဖွေရင်းနဲ့เนาะအစဉ်ပြေမှုတွေမပြေမှုတွေမကြုံဘူးလားအဲ့ဒီကြုံလာတဲ့အပေါ်မှာတဏာမာနဒိဋ္ဌိလာမလားလာပါဘူးဗျာပပ္ပိသတရားပပ္ပိဆဆိုတာတန္တရာလဲစီတဲ့တရားပပ္ပိဆတရားတွေလာတယ်เนาะကိုရှာနေတာကိုလိုနေတာလေးလိုနေတယ်ဆိုတော့တဏဟုတ်လားလိုနေတာလေးရလိုက်တော့ငါပဲဆိုတော့မာနဟောငါလို့ယူထားတာကိုကဒိဋ္ဌိတဏမာနဒိဋ္ဌိအဲ့ဒီတရားတွေ ਨੇ ရှာနေတာဖြစ်တဲ့အတွက်ဦးဇင်းတို့သူတော်ကောင်းတို့ဟာတန္တရာချုပ်သွားတာလားတန္တရာချဲ့ပြစ်တာတန္တရာပြတ်သွားစေတာလားတန္တရာလဲစီတာလားအဲ့လိုတန္တရာလေစီရတ်တဲ့တရားတွေမို့လို့သူ့ကိုအာယတနာ12ပါးလို့ခေါ်တယ်မှတ်မိပြီလားအဲ့တော့ဘာတရားတဲ့အာယတနာ12ပါးဘာတရားတဲ့အာယတနာ
ဘာလို့ခဏခဏဖြေခိုင်းတာလဲဆိုညမေးလာခဲ့ရင်ဟုတ်လားဥဝိဇ္ဇာကသင်တန်းဘာပြောသလဲဆိုအာယတနာ12အာယတနာ12ပါးနေမဟုတ်ဘူးတို့ကဓာတ်18ပါးထိသွားမှာဟုတ်ပြီနော်အဲ့တော့အခုခရင်ရရင်တခါတည်းသင်ပြလိုက်မယ်ဥဝိဇ္ဇာကသင်တန်းဘာပေးလဲဆိုရင်အာယတနာ12ပါးနဲ့ဓာတ်18ပါးပါဖရားလို့ဖြေတခါတည်းဇတ်တိုက်တာနော်မနေ့ညလို့အချက်ကွဲမှာဆိုလို့နော်ဟုတ်ပြီအဲ့ဒါဆိုဥဝိဇ္ဇာကသင်တန်းဘာပေးလဲအာယတနာ12ပါးနဲ့ဓာတ်18ပါးအဲအဲ့တော့အာယတနာလို့ဘာလို့ခေါ်တာမမေ့နဲ့မမေ့နဲ့ तू ကအဲ့လိုဖြေနိုင်ရင်ဖြေနိုင်မှာမဟုတ်ဘူးထမဲဦးမှာနော်ထမဲရင်ဘာလဲဆိုတော့အာယတနာလို့ဘာလို့ခေါ်ဆိုတန္တရာကိုချဲ့ရလို့ပါဖေဟာဓာတ်ကတော့ဓာတ်ရောက်တဲ့အချိန်ကြောင့်မှာပြောမယ်တန္တရာကိုချဲ့တယ်ဘယ်လိုတန္တရာကိုချဲ့တယ်လဲဆိုတော့ဦးဇင်းတို့အခုကြည့်လေတနေ့တနေ့ဒီတက်ဒီရွယ်အထိရှာရဖွေရတာပြီးပလားပြီးပါပါဒါပြီးတော့ဟိုဟာဟိုဟာပြီးတော့ဟိုဟာထပ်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 ပြီးတော့မှဘာလို့လဲရရှာနေရတယ်ဘာအတွက်လဲဆိုတော့မြင်ဖို့ကြားဖို့နံဖို့စားဖို့ထိတွေ့ဖို့ကြံတွေ့ဖို့ဒီပြင်မရှိတော့ဘာမှမရှိဘူးတစ်ခါမြင်ပြီးပြီးပြီလားပြီးပါပါမြင်ပြီးရင်တစ်ခါကြားပြီးပြီးပြီလားမြင်ပါကြားပြီးရင်တစ်ခါစားပြီးပြီးပြီလားစားပြီးရင်စားတာလည်းမပြီးဘူးမနေ့စားပြီးနေ့လည်းစားနေ့လည်းစားပြီးညစားအဲ့ဒါတပြေကိုမဟုတ်သေးဘူးအချိန်ရရသလိုညလည်းစားပါသေးတယ်ဟုတ်လားနော်ပြီးကိုမပြီးတော့ဒီနေ့စားပြီးတော့နှက်ပြန်စားဟောအခုမှမနှက်စားစားရစီတဲ့နှက်ပြန်ကြငါဘာစားရရင်ကောင်းမလဲမသိဘူးဟုတ်လားနော်ဦးမလက်လာမလဲဦးမနှက်ပြန်မနှက်ကြတော့အာယုံဘာစားမလဲတဲ့အခုမနှက်စားအာယုံစားနေတော့မှရှိသေးတယ်သူတို့လာကတ်တာမနှက်ပြန်အာယုံမနှက်စားဘာစားမလဲဟဲ့နေပါဦးခုခါလေးပြီးအောင်စားပြရစေဟုတ်လားအဲ့ဘာလဲဆိုတော့ပြီးကိုအစားလည်းမပြီးဘူးအဝတ်ကောအခုပေါ်လာတော့ဒါလေးဝတ်လိုက်တော့အိုးငါက brand ထဲမှာဝတ်တာအခုနောက်ဆုံးပေါ်လေ2019 model ဆိုတော့ဝင်းတော့မှမပြီးသေးဘူး2020ဆိုတာကပေါ်လာပြန်ပြီအပေါ်လာတော့အဲ့ဒီဝတ်ဖို့အတွက်ဘာလုပ်ရပြန်ပြီရှာရပြန်ပြီပြီးသလားမပြီးဘူးတန်တရာကိုချဲ့နေတာအခုဒီဘဝမှာလည်းတန်တရာကိုလဲနေတာပဲနော်တန်တရာလဲနေတာနားကိုမနာရသလိုအဲ့ဒီလုံးတန်တရာလဲနေတဲ့မနာရတဲ့တခြားလုံးလောဘဒေါသမောဟတွေနဲ့လှုပ်ထားတဲ့ကံတွေတစ်ခုပြီးတစ်ခုပြီးတစ်ခုပြီးတိုင်းကအချိုးပေးလိုက်မဲ့ဘဝတွေကံတစ်ခုကိုဘဝတစ်ခုသာအချိုးပေးမဲ့ဆိုရင်တန်ត្រာမှာပြီးပါဦးမလားပြီးပါဘူးအဲ့ဒါကြောင့်တန်ត្រာကိုချဲ့စီတတ်တဲ့တရားမှုလို့အာယတနာလို့ခေါ်တယ်ဒါပေမဲ့ဦးစင်းပြောထားတဲ့ဥပမာကမပြီးသေးဘူးဓမြဓမြဓမြကိုတွားအောင်ဓမြတိုက်ခံရတယ်လို့မပြောဘူးလားပြောတာပေါ့ဗျာအဲ့တော့ဓမ္မတက်ခံရတော့ဦးဇင်းတို့နေတိုင်းနေတိုင်းဘာတွေတွေ့နေလဲဘာတွေသုံးဆောင်ခံစားနေတာလဲဆိုတော့အစင်အတန်အနတ်အရသာတွေ့ထိစရာကြံတွေးစရာဘာတွေလဲဆိုအာယုန်နေဘာတွေတို့အာယုန်တကယ်တကယ်သုံးဆောင်ခံစားနေရတာအာယုန်နေခံစားနေရတာဘာတွေခံစားနေရအာယုန်အဲ့ဒီအာယုန်နေကြည့်လိုက်တော့အစင်ဟောဒီမှာကြည့်အစင်လေးတွေနော်အနီလေးတွေအပြာလေးတွေအမဲကလေးတွေအဖြူလေးတွေသူတို့မှာအယောင်ရှိနေလို့သာမြင်နေရတာအယောင်မရှိရင်မမြင်ရဘူးเนาะမနေ့ကတော့နော်တော်ကြီးကညပြောသွားသေးတယ်ခင်ဗျားတို့တော့မှတ်မိလားမမှတ်မိလားမသိဘူးလေးရှိတယ်သိသလားတဲ့သိပါတယ်ဖေဟာတဲ့ဘာလို့လဲဆိုတိုက်နေလို့ဟမ်ခန္ဓာကိုယ်ကိုတိုက်သွားလို့အေးသွားလို့လေးရှိတယ်လို့သိရတာဒါပေမဲ့ဘာအယောင်တော့ဆိုတော့ဟမ်မြင်ရသလားမမြင်ဘာလို့မမြင်ရတာအယောင်မရှိလို့မမြင်ရတာအဲ့တော့အစင်းဆိုတာဘာလဲဆိုတော့အယောင်ဟုတ်ပြီနော်အစင်းဆိုတာအဲ့ဒီအယောင်ကလေးကိုပဲဦးဇင်းတို့ဘယ်ကမြင်တာမျက်စိကမြင်တာအဲ့ဒီအယောင်မြင်နေဆိုတာလေဒီအခုကဲဦးဇင်းပြမယ်ခွက်ကလေးတော်လို့မျက်စိကိုယ်တိုင်းမျက်စိတိုင်းမျက်စိတိုင်းကမြင်နေတယ်ဒီခုဦးဇင်းကင်ထားတဲ့ခွက်ကလေးဟောမြင်တယ်လို့သာပြောတာအဲ့ဒီမျက်စိတွေကိုဒီခွက်ကြီးဝင်လာသလားမဝင်လာဝင်လာရင်လည်းကမ်းမှာပေါ့ဟုတ်လားဝင်လို့ရသလားမရဘူးဒါပေမဲ့မမြင်ဘူးလားဆိုတော့မြင်တယ်ဘာလေးလို့ဆိုတော့ခွက်ကလေးအဖြူရောင်ကလေးမျက်စိနဲ့ကိုတိုက်အမြင်တာဘာသူမြင်တာလဲတပည့်တော်ကိုယ်တိုင်မြင်တာဟုတ်လားမြင်တယ်လို့သာပြောတာဘာရတော့ဆိုတော့မျက်စိတည်းဘာဝင်လာတော့ဆိုတော့ဘာမှမဝင်လာဘူးเนาะဘာချန်တော့ဆိုတော့လေအဲ့မြင်တာလေးကလည်းမြင်ပြီးတော့ပြက်သွားတာမြင်ပြီးတော့
ကြည့်ဒီအဖြူရောင်လေးလို့ထောက်လိုက်တော့သူတို့ကောင်းတို့အာယုံဆိုင်ပြီးကြည့်လိုက်တော့အဖြူရောင်လေးမြင်တယ်ဟုတ်ပြီနော်အဖြူရောင်လေးမြင်တယ်နည်းနည်းနီးနေတယ်ဝေးသွားလိုက်မယ်ဒီမှာကြည့်လိုက်ပါလေးကိုမြင်သလားမြင်ပါတယ်ဟုတ်ပြီအခုခုနကအခုအနီရောင်လေးထောက်လိုက်တော့ကတော့အနီရောင်လေးမြင်နေတော့ခုနကမြင်တဲ့အဖြူရောင်လေးအဖြူရောင်မြင်တာလေးရှိသေးလားရှိပါဘူးမမြင်ဘူးလားဆိုတော့မြင်ပါတယ်မြင်ခဲ့တယ်ပြီးသွားပြီလေမြင်ခဲ့တယ်ဒါပေမဲ့အဲ့ဒီမြင်ခဲ့တဲ့အရာတက်တည်ပြပါအောင်ဆိုတော့အခုတော့ဒီအနီရောင်လေးမြင်နေတယ်ဆိုတော့အနီရောင်လေးမြင်နေရတယ်လေဟုတ်လားခုနကအဖြူရောင်လေးမြင်ခဲ့တာတက်တည်ပြပါအောင်ဆိုတော့ပြစရာလက်ဆုပ်လက်ခိုင်ဘာချန်ခဲ့လို့ဘာမှမချန်ခဲ့ဘူးနော်ချန်တယ်လားမချန်ခဲ့ဘူးမချန်ခဲ့တော့ဦးဇင်းတို့မှာမြင်တာလည်းမချန်ခဲ့ဘူးကြားတာလည်းမချန်ခဲ့ဘူးအဲ့ဒီမြင်နဲ့ကြားတဲ့အပေါ်မှာဘာဖြစ်လဲဆိုတော့ခံစားတယ်ဘာလို့တို့ကောင်းရင်ကောင်းတယ်လို့ခံစားရမကောင်းရင်မကောင်းဘူးလို့ခံကောင်းတဲ့ဟာကြတော့ထပ်မြင်ခြင်းနဲ့မကောင်းတာကြတော့မမြင်ခြင်းဘူးအဲ့တော့ထပ်မြင်ခြင်းနဲ့ထပ်မြင်ခြင်းနဲ့ဆိုတော့ထပ်မြင်ရအောင်ထပ်မြင်ရအောင်မလုပ်ရဘူးလားအဲ့ဒီလုံးကြတဲ့ကာယကံဝစီကံမနောကံနေနဲ့လုတ်တဲ့ထဲမှာလောဘဒေါသမောဟတွေလည်းမပါဘူးလားတဏှာမာနဒိဋ္ဌိတွေလည်းမပါဘူးလားအဲ့တော့အဲ့ဒီလောဘဒေါသမောဟပါနေတယ်ဆိုရင်အဲ့ဒီမြင်ရအောင်ကြားရအောင်နံရအောင်လောက်တာဒီဟာတစ်ခါမြင်တိုင်းတစ်ခါမြင်တိုင်းမှာကုသိုလ်တွေဖြစ်သွားလားအကုသိုလ်တွေဖြစ်သွားလားအကုသိုလ်တွေဖြစ်သွားတယ်သဘောပါလားအဲ့ဒီမှာကြည့်အခုဦးဇင်းတို့ကိုမျက်စိကမြင်ရဖို့နားကကြားရဖို့လူချင်းတူသင်းများမြင်နိုင်ကြားနိုင်မှုအတွက်ကဦးဇင်းတို့ဟောဒီရုပ်တရားကြီးကိုထောက်ပံ့ထားတာကကံစိတ်ဥရုအာဟာရအကြောင်းတရား၄ပါးအထူးသဖြင့်ဦးဇင်းပြောနေတာကကံကထောက်ပံ့တာပါတယ်လေမြင်လောက်တဲ့မြင်နိုင်တဲ့ကံရှိလို့မြင်တယ်ကံမရှိရင်မမြင်ဘူးအဲ့တော့မြင်စရာတစ်ခုခုကိုမြင်ဖို့အတွက်ကံမထောက်ပံ့မဲမြင်သလားမြင်ပါဘူးအဲ့ဒီထောက်ပံ့တဲ့ကံကလည်းကုသိုလ်ကံလားအကုသိုလ်ကံကုသိုလ်ကံပါဗျာမျက်စိကမြင်တာလေဟုတ်လားဟမ်ကုသိုလ်ကံလားအကုသိုလ်ကံကုသိုလ်ကံလူဖြစ်တာကိုကကုသိုလ်ရှိလို့လူဖြစ်တာလေဟုတ်လားလူချင်းသူချင်းမဲမသူများလေလို့လူနန်းစစ်စစ်မြင်နေတာကကုသိုလ်ကံထောက်ပတ်လို့နော်ကုသိုလ်ကံမထောက်ပတ်တော့အကုသိုလ်ကံထောက်ပတ်ရင်အဲ့ဒီမျက်စိကမ်းပြီကျင်းသလားအဲ့တော့အကုသိုလ်ကထောက်ပတ်တာလားကုသိုလ်ကထောက်ပတ်တာမှတ်တာအဲ့ဒီမြင်မှုလေးတစ်ခုကြားမှုလေးတစ်ခုနားမှုလေးစားမှုလေးထိတွေ့မှုလေးကြံတွေ့မှုလေးတစ်ခုတစ်ခုရဖို့အတွက်ကိုဦးဇင်းတို့သူတော်ကောင်းတို့ကိုအနတ်မတကတန်တရာကတန်တရာတစ်ချောင်းလုံးစုစည်းထားတဲ့ကုသိုလ်ကံကထောက်ပံ့ရတယ်ဟုတ်ပြီနော်အဲ့ဒီထောက်ပံ့လိုက်တော့အဲ့ဒီကုသိုလ်ကံကအဲ့ဒီမြင်ရအောင်ထောက်ပံ့လိုက်တဲ့အတွက်အဲ့ဒီကုသိုလ်ကံကိုတုံးလိုက်ရတယ်ကုန်သွားတယ်တသက်လုံးတသက်နေရာလုံးစုထားတဲ့ကံကဘာဖြစ်သွားလဲကုန်သွားတယ်ဟုတ်ပြီနော်ကုန်သွားတယ်အဲ့ဒီကုန်သွားလိုက်တဲ့မြင်မှုအပေါ်မှာဦးဇင်းတို့သူတော်ကောင်းတို့ရလိုက်တာကကုသိုလ်ရရလားအကုသိုလ်ရအကုသိုလ်ရသွားရင်เนาะအဲ့ဒါဘာလဲဆိုတော့ဓမြတိုက်ခံရတာပဲဘာလဲလူဘဝကြီးရဖို့အတွက်တန်ត្រာတစ်ချောင်းလုံးမှာအခုလိုလူချင်းတလူချင်းတူတူသူချင်းများနေနိုင်ဖို့မြင်နိုင်ဖို့စားနိုင်ဖို့အတွက်တို့မှာတတန်နေရာလုံးကကုသိုလ်တွေစုထားရအဲ့ဒီစုထားတဲ့ကုသိုလ်တွေကိုအခုအသက်ရှင်နေတဲ့အချိန်မှာကုသိုလ်လေးတွေထုတ်သုံးနေရတယ်အဲ့ထုတ်သုံးနေတဲ့တခါမြင်တိုင်းတခါစားတိုင်းတခါသွားတိုင်းတခါလာတိုင်းမှာစုထားတဲ့တတန်နေရာလုံးကစုထားတဲ့ကုသိုလ်တွေထုတ်သုံးနေရတယ်။အဲ့ထုတ်သုံးတော့ထုတ်သုံးမှထုတ်သုံးမှများတော့ဘာဖြစ်လဲ။ကံနေပါဘူးလား။ကုန်းလာတယ်နင်းလာတယ်။အဲ့ဒီနင်းလာတော့ကံကုန်သွားတဲ့နေ့မှာသေတယ်လို့ပြောတာ။ဒါကြောင့်မို့ကံတော်ကုန်ရှာတယ်။ကံကုန်ရှာတယ်။ဘယင်နေကြတော့ကံတော်ကုန်ရှာတယ်။ဟုတ်လား။ကံကုန်သွားတယ်အเจ้าကုန်သွားတယ်ဒီလိုမပြောဘူးလား။ကံကုန်ရင်ဘာဖြစ်လို့သေတာပဲ။ကံကုန်ရေအခုတော့တို့ကကံမကုန်သေးတော့မသေးဘူးဘာမကံမကုန်သေးတာလဲဆိုတော့ကုသိုလ်ကံလေးတွေမကုန်သေးတော့အတိတ်ကစုဆောင်းထားတဲ့အတိတ်ဘဝတဏ္ဍာကစုဆောင်းထားတဲ့ကံလေးတွေမကုန်သေးတော့တို့ရေမသေးသေးဘူးဟုတ်လားဒါပေမဲ့အဲ့ဒီကံတွေဟာဘယ်လိုကုန်နေတာလဲဆိုတခါမြင်တိုင်းတခါကြားတိုင်းတခါစားတိုင်းတခါထိတွေ့တိုင်းတခါစိတ်ကူးရင်တိုင်းကြံတွေးတိုင်းမှာကုသိုလ်ကံတွေဘာဖြစ်နေလဲကုန်နေတယ်ဟုတ်ဘူးနော်အဲ့တော့မမြင်မကြားခြင်းတဲ့အချိန်လဲရှိသလားရှိပါဘူးမြင်အချိန်တိုင်းမြင်နေတယ်အချိန်တိုင်းကြားခြင်းနေတယ်ဆိုတော့အဲ့ဒီ
အချိန်တိုင်းမြင်ရအောင်ကြားရအောင်လိုက်ရှာနေရတဲ့အတွက်တို့ဆုထားတဲ့ကုသိုလ်တွေတဖြည်းဖြည်းကုန်သွားတယ်ကုသိုလ်တွေကကုန်သွားတာเนาะအဲ့ဒီမြင်ဖို့ကြားဖို့နားဖို့စားဖို့ထိတွေ့ဖို့ကြံတွေ့ဖို့ကိုတို့ကတမာအာဇီဝနဲ့မှန်မှန်ကန်ကန်မရှာပဲကုသိုလ်ဖြစ်အောင်မလုပ်ပဲအာကုသိုလ်ဖြစ်နေတဲ့ဆိုရင်ကုသိုလ်တော့ကုန်သွားတယ်ရလာတာကဓမြဆိုတဲ့အမျိုးဟာမကောင်းတာယူတာလားကောင်းတာယူတာကောင်းတာယူပြီးရင်ဘာထားခဲ့တော့အဲ့ဒါဓမြချင်းရသလားအဲ့တော့သစ္စာမသိတဲ့အန္တပုထုဇဉ်အကန်းပုထုဇဉ်တွေကလည်းဘာလို့ခံနေရသလဲဆိုနေ့စဉ်ကိုယ့်အနေကိုနေနေတာတပည့်တို့ဘာမှမဟုတ်တာမလုပ်ဘူးအေးမဟုတ်တာမလုပ်ပေမဲ့လည်းဒင်းတို့ဘာဖြစ်နေရလဲဆိုဓမြတိုက်ခံနေရအနမတကတန္တရာကစုဆောင်ထားတဲ့ဒုက္ခူတို့တွေကိုမြင်ဖို့ကြားဖို့နံဖို့စားဖို့အတွက်ထုတ်သုံးနေပြီးတော့မှအဲ့ဒီမြင်ဖို့ကြားဖို့နံဖို့ကိုလောဘဒေါသမောဟတွေနဲ့လုံနေရင်ကုသိုလ်ဆိုတဲ့ကောင်းတဲ့ယန္တနာတွေအတိုက်ခံရပြီးတော့မှမကောင်းတဲ့အမိုက်တွေဆင်းရဲစေတတ်တဲ့အာကုသိုလ်တရားတွေပဲထိုးထဲကိုတနေပြီးတနေပုံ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 လာတဲ့အခုဒီသက်ဒီရွယ်အာကုသိုလ်တွေဘယ်တော့ပုံထားပြီးတော့ပုံထားတဲ့အာကုသိုလ်နဲ့လုတ်ထားတဲ့ကုသိုလ်ဘယ်တင်းကများနေမယ်ထင်လို့အာကုသိုလ်ပါဘုရား။အိုးတနာစရာကောင်းလိုက်တာဓမြတိုက်ခံရလို့ခါရမန်းအအရီဟုတ်လားဘလို့တော့အဘလို့တော့တုံးတယ်လဲဆိုတော့တို့မှလေတို့စုထားတဲ့ကုသိုလ်ယရနာတွေကိုသာထုတ်ပေးနေရတာထုတ်သုံးနေရတာအဲ့ဒီယရနာတွေပြန်ဝင်အောင်ပြန်ရှာရမယ်ဆိုတာတော့တော့မသိတဲ့အာရီလို့ပြောရင်လုံမြန်းလုံမလားလို့အမလုံဘူးဆိုလဲပြောပြီပေါ့ဗျာသဘောပါလားအဲ့တော့နေ့စဉ်ဘာလုပ်ခံနေရဓမြတိုက်ခံနေရတယ်ဓမြယံတတိထာဩတုတဝရိယတာဝကောပညာရှိတွေကြတော့မြင်စရာရှိလို့မြင်တယ်ဒါပေမဲ့သူ့အပေါ်မှာမတရားဘူးเนาะဘာလို့မတရားလဲဆိုအဲ့ဒီမြင်တဲ့အစင်းလေးတွေအတန်လေးတွေအနက်လေးတွေအရသာလေးတွေတွေးကြည့်စရာလေးတွေကြံတွေးစရာလေးတွေဟာမြင်ပြီးတာနဲ့ဘာဖြစ်လို့ပြက်သွားတယ်မြင်ပြီးတာနဲ့ကြားပြီးတာနဲ့မြင်သလားမမြင်ဘူးလားမမြင်ဘူးပဲလို့သိထားသူအတွက်သူ့အပေါ်မှာတာယာချင်းနှစ်သက်ချင်းလာအောင်မလားမလာတဲ့အတွက်လောဘဒေါသမောဟလာအောင်မလားအဲ့တော့အာကုသိုလ်ဖြစ်မလားကုသိုလ်ဖြစ်မလားကုသိုလ်ပါနှလုံးသွင်းနေတဲ့သူအတွက်ကုသိုလ်တွေဖြစ်နေတယ်ကုသိုလ်ဖြစ်နေတဲ့အတွက်ဓမ္မကိုယ်ထဲကယတနာတွေမလျော့သွားတော့ဘူးသိနေသလားအဲ့ဒီလိုမှမဟုတ်နဲ့လောဘဒေါသမောဟနဲ့ရှာပြီးရင်ရှာအောင်ဟာလှုပ်ပြီးရင်လှုပ်အောင်ဟာလှုပ်ဟဲလှုပ်ဟဲလှုပ်ဟဲဆိုလှုပ်မအားဘူးဆိုလေအာကုသိုလ်တွေသိနေသလားတချို့ကပြောတယ်တပည့်တော်တို့တသက်လုံးဘာမှမဟုတ်တာမလှုပ်ဘူးဗျာတဲ့တပည့်တော်တို့ဘာမှပူစရာမရှိဘူးအေးတီလာအနေနဲ့တော့မကြိုးဘူးဒါပေမဲ့လောဘဒေါသမောဟနဲ့စီးပွားရှာနေတဲ့တကယ်တရားနှလုံးမသွင်းဘူးဆိုရင်အာကုသိုလ်နဲ့နေတာပဲ။ဘာနဲ့နေတာတော့အာကုသိုလ်နဲ့နေတာပဲလောဘနဲ့ဒီစီးတဲ့နေရခြင်းနဲ့ဒိဉ္စင်နာလေးမြင်ခြင်းနဲ့ဒီသားသမီးနဲ့အတူနေခြင်းနဲ့နော်ဒီဟာတွေကိုရခြင်းနဲ့ဒီဟာလူရခြင်းနဲ့ဆိုတော့မှလောဘဒေါသမောဟပါနေရင်ကုသိုလ်လားအာကုသိုလ်လား။အဲ့ဒီလိုနေပုံမှန်လူဖြစ်တဲ့ဘဝမှာလူလိုပဲနေပါလေလို့ပြောတယ်ပြောညာတော့လေအဲ့ဒီပုံကူဟာအာကုသူများနေတဲ့အတွက်သူဟာတေးရင်ဒေဝပြင်သွားเสียမှရှိဘူးအဲ့ဒါကိုနောင်တော်ကြီးကအမြဲတမ်းထောက်ပြထောက်ပြလို့မင်းတို့တော်တော်များများလေတပည့်တော်တမာအာဇီဝနဲ့ပဲနေတာဘာမှလုပ်တာမဟုတ်ဘူးဟုတ်လားတရားအထုတ်เสียမလို့အေးအာမထုတ်နဲ့နော်လောဘဒေါသမောဟနဲ့နေဟုတ်လားရှားเสียရှိတာရှားတယ်လုံးเสียရှိတာလုံးတယ်ဘသူကမှလည်းမတတ်ဘူးဘသူကမှလည်းမနှိပ်စက်ဘူးမှန်ပါတယ်မနှိပ်စက်ဘူးမှန်ပါတယ်ဒါပေမဲ့မင်းတို့စိတ်ထဲမှာမင်းတို့ယင်ထဲမှာလောဘဒေါသမောဟကိန်းနေတယ်တဏှာမာနဒိဋ္ဌိဆိုရက်အပယ်ရည်သောမြစ်တွေရှိနေသမျှကာလပတ်လို့အပယ်ကပြေးလို့မလွတ်ပါဘူးကျင်းရသလားဒေဦးကပြေးလို့မလွတ်ဘူးဆိုတာထောက်ပြရင်ထောက်ပြရင်နဲ့ဒေဦးဆရာတော်ဆိုတာဖြစ်သွားတယ်ဟုတ်ပြီနော်ဒါသမိုင်းကြောင်းလေးကလည်းပြောရအောင်မဟုတ်လားအဲ့တော့လောဘဒေါသမောဟနဲ့နေရင်ဘယ်ရောက်မှာလဲကျင်ရသလားဒါကိုမြတ်စွာဘုရားသခင်ကိုရိုမြတ်ကြီးကပြောတာပုံမှန်တိုင်းနေတာတဲ့လူသသိန်းနတ်သသိန်းသိလို့ဒုက္ကဋိတယောက်ပြန်မရောက်ဘူးတဲ့
ตุกติဆိုတာလူဘုံနတ်ဘုံဟောလူဘုံနတ်ဘုံပြန်မရောက်ဘူးဆိုတော့အဲ့ဒီနှစ်သိန်းလုံးပဲသွားဒေဝိုးသွားတယ်အပယ်ဆိုနည်းနည်းပြောတယ်ဒေဝိုးဆိုမှမြင်မှာမျက်စိတည်းဟုတ်လားနော်အဲ့ဒီနှစ်သိန်းလုံးပဲသွားလို့ဒေဝိုးအဲ့တော့ဦးဇင်းတို့သူတော်ကောင်းတို့ကအဲ့ဒီနှစ်သိန်းထဲမှာပါမလားနှစ်သိန်းတည်းရောက်ဖြစ်အောင်ကြိုးစားမယ်အပြောကတော့ဟုတ်လားမှန်ပါတယ်နော်နှစ်သိန်းထဲမှာပါမလားနှ
ကဲအဲ့တော့ဒီစမ်းဦးဇင်းတို့သူတော်ကောင်းတို့မှာတွေ့နေရတာကရွာပြည့်ကြီးရယ်ပြီးတော့ဓမြတွေရယ်သဘောပါသလားဘာကောင်းတို့ဘာမှမကောင်းဘာမှမကောင်းဘူးဆိုတော့အဲ့ဒီမကောင်းတဲ့အဲမှာနေမလားလွတ်အောင်ယုံမလားမကောင်းဘူးလွတ်အောင်ရုံးမယ်ဆိုတော့အချိန်တော့နည်းနည်းပြည့်နေဒါပေမဲ့ပြီးအောင်တော့ပြောလိုက်အောင်မယ်เนาะเนาะဘာဖြစ်လို့လဲဒီအချိန်ပြီးရင်လည်းပြီးပြီဟိုအဲ့တော့နောက်ထပ်5မိနစ်လောက်ရသေးတယ်မလားမရရင်ချက်เนาะအဲ့တော့ဦးဇင်းတို့ကဓမြရွာပြည့်ခဲလေးရောက်နေတယ်ဓမြလည်းတိုက်ခတ်နေဆိုတော့အားကိုးစရာအားကိုးစရာမရှိတော့ဘူးမရှိတဲ့အတိုင်းနေမလားအားကိုးရရှာမယ်အားကိုးရရှာမယ်ဆိုတော့နည်းနည်းလေးဆက်တွဲကြည့်လိုက်တော့ဟောဒီမှာမျက်စိရှိတယ်အစင်းရှိတယ်ဒွာရရှိတယ်အာယုံရှိတယ်အဲ့တော့အဲ့ဒီဒွာရနဲ့အာယုံဟာဒီတိုင်းနေမှာလားတိုက်မှာဘယ်ချိန်တိုက်မှာအချိန်တိုင်းတိုက်နေဟုတ်လားအချိန်ရှိတဲ့အတိုင်းတအာယုံနဲ့တဒွာရတိုက်ချင်တဲ့အချိန်မှာတိုက်နေမှာပဲအဲ့ဒီလိုတိုက်လိုက်ရင်ဘာဖြစ်လဲဆိုတော့မျက်စိနဲ့အစင်းနဲ့တိုက်ရင်မြင်စိတ်ပေါ်တယ်ဘာလို့ပေါ်လဲမြင်စိတ်ပေါ်တယ်နားနဲ့အတန်နဲ့တိုက်ရင်နှာခေါင်းနဲ့အနံ့နဲ့တိုက်ရင်နံစိတ်ကိုပေါ်တယ်လျှာနဲ့အရပါနဲ့တိုက်ရင်စာစိတ်ပေါ်တယ်ကိုချီနဲ့တွေးကြည့်စရာနဲ့တိုက်ရင်ရာနာကောင်းစိတ်လို့ပြောတယ်အမမားကတော့တွေးထီစိတ်ပေါ့တွေးထီစိတ်ဆိုတဲ့နေမှာကျေးဇူးတော်ရှင်မိုးကိုဆရာတော်ဖျားဆရာတွေးထီစိတ်လောက်ဆိုရင်ဦးဇင်းတို့သူတော်ကောင်းတို့လူဘိန်းကတော်ရုံတန်ရုံမမြင်ဘူးအဲ့တော့တွေးထီစရာနဲ့ခန္ဓာကိုယ်ချီနဲ့တွေးလို့ရှိရင် तू ကရားရင်ရားမယ်ဟုတ်လားရားရင်ရားစိတ်ပေါ့နာရင်နာမယ်အခုတရားထိုင်တော့ကြတော့ကျမ်းမြင်ကြီးနဲ့ဟုတ်လားတို့ဟိုတင်မားတွေပေါင်တွေဒူးတွေနဲ့ကိုယ်ကောက်ပြီးထိုင်ထားရတော့ထိထားရတော့ဘာဖြစ်လို့နာတယ်အဲ့တော့နာရင်နာစိတ်ပေါ့ကောင်းရင်ကောင်းမယ်တိတ်ပူနေတဲ့အချိန်မှာလေအေးအေးလေးတိုက်လိုက်တော့เนาะခန္ဓာကိုယ်နဲ့လေအေးအေးလေးနဲ့ထိလိုက်တော့ဘာဖြစ်လို့ကောင်းတယ်เนาะအဲ့တော့ရားရင်ရားစိတ်နာရင်နာစိတ်ကောင်းရင်ကောင်းစိတ်ဘယ်မှာပေါ်တာလဲဆိုတော့ကိုယ်မှာပေါ်တာကိုယ်ချီမှာပေါ်တတ်တဲ့အတွက်အဲ့ဒီလိုရားတဲ့စိတ်နာတဲ့စိတ်ကောင်းတဲ့စိတ်ပေါ်တတ်တဲ့အတွက်တခါတည်းသဘောပေါက်သွားအောင်လို့ยานาก้าวเซ่ลูกสိတ်ตะสိတ်ได้ပြောလိုက်တယ်ဘာလို့လဲတနေရာတည်းမှာပေါ်လို့ဒါပေမဲ့အဲ့ဒီ30လုံးကတပြိုင်တည်းတည်းပေါ်လာလားဆိုမဟုတ်ဘူးရားတဲ့အချိန်မှာမနာဘူးမကောင်းဘူးနာတဲ့အချိန်မှာမရားဘူးမကောင်းဘူးကောင်းတဲ့အချိန်မှာမရားဘူးမနာဘူးဟုတ်နော်တစ်ချိန်မှာတစ်စိတ်ပဲပေါ်သဘောပါသလားအဲ့တော့ဘာစိတ်ပေါ်လဲยานาก้าวစိတ်ပေါ်တယ်ဟောဒီမှာစိတ်နဲ့ကြံတွေးစရာနဲ့တိုက်တော့တွေးတော်စိတ်ပေါ်ဘာစိတ်ပေါ်လဲအဲ့တော့အာယုံက6ပါဒွာရက6ပေါက်ဖြစ်တဲ့အတွက်စိတ်ကလည်းဘာတွေလဲဆိုတော့မြည်စိတ်ကြားစိတ်နံစိတ်စားစိတ်ရာနာကောင်းစိတ်တွေးတော်စိတ်စိတ်ဘယ်နှစိတ်ပေါ့6စိတ်ပေါ့တယ်ဟုတ်ပြီနော်စိတ်က6စိတ်ပေါ့တယ်ဒွာရက6ပါအာယုံက6ပါစိတ်က6ပါ6 3 4 18အဲ့ဒီ18ကိုဓာတ်38ပါလို့ခေါ်တယ်။ဗါလေ38ပါ။ဓာတ်38ပါလို့ဓာတ်လို့ဘာလို့ခေါ်တာလဲဆိုတော့သူ့သဘောသူ့ဆောင်လို့ဓာတ်ဘယ်လိုသူ့သဘောသူ့ဆောင်တာလဲဆိုတော့မျက်စိသည်ဘာကိုပဲမြင်လဲ။အဆင်းကိုပဲမြင်တယ်။မျက်စိသည်အတန်ကိုမြင်လို့မရဘူး။အနံ့ကိုမြင်လို့မရဘူး။အရသာကိုမြင်လို့မရဘူး။မရသလိုမျက်စိသည်အတန်ကိုကြားနေလို့လဲမရဘူး။မျက်စိကဘယ်လို့ပဲလို့မြင်တဲ့အလို့ပဲလုပ်တယ်ဘယ်လို့ပဲလုပ်လဲဟုတ်ပြီ तू ကမြင်ပြီဆိုရင်ဘာကိုမြင်တာရောအစင်းကိုမဲပြင်တယ် तू လို့ပဲ तू လုပ်တယ်အဲ့ဒီမျက်စိနဲ့အစင်းနဲ့တိုက်မှဘာစိတ်ပေါ်လာနားနဲ့အစင်းနဲ့တိုက်ရင်ဘာစိတ်မှပေါ်လို့မရဘူးနားနဲ့အတန်နဲ့တိုက်မှကြားစိတ်ပေါ်တယ်နားနဲ့အစင်းနဲ့တိုက်လို့မရဘူးဘာလို့လဲဆို तू အမျိုးမဟုတ်လို့ကျင်းရသလားသူ့မျိုးကဘာလဲဆိုနားဆိုရင်ဘာနဲ့တိုက်ရမလဲအတန်နဲ့တိုက်ရမလားနှာခေါင်းဆိုရင်ဘာနဲ့တိုက်ရမလဲအနံ့နဲ့တိုက်ရမလားသူ့ဆိုင်ရာဒွာရနဲ့ဆိုင်ရာအာယုံနဲ့တိုက်မှဆိုင်ရာစိတ်ပေါ်တယ်အဲ့ဒါကြောင့်မို့လို့သူ့လို့ပဲသူလို့တယ်
tu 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 saulu dah lu kor, balu kor le, miasi di panai dai, pasai bo, nadi panai dai, pasai bo, cane leba kuah bo senjaro, no, asal macam siro, alor saya dua rane saya ayu time saya segu order lu tu go dah tersesat balu kor, dah panai pasi le. Sesi bah barilah suro, dua raga coba, ayunga coba, seka cawse cawtoli sesi tulogo balu kore, dah tu sesi balu kore, tu boh badla, mami mala, elo uwi saraga tena bapile suye, dah tu sesi barilah mauli gua asoa piora lega, ayaruna sena bane. Ani matuah memeh ayat nasen balu balu koral esro. Obi obi tandra go. Obi data sesi balu balu koralu. Jesus te mana? Alali niam memeh pibi ba. Ola, mampi na ino. Uwi sara niam ne bo. Ola, mami aw mampi na ino uwi sara niam mana? Elo mami aw ni maba dini uzen bapio doal esro. Jawabnya ciri demiari dah, pioni dah. Tergerge, pio dua dah karo. Ayatena senapane datas sesiapa. Alari kali tergerge cilai do, betul masih dah lo. Uzun itu orang rumah masih ulan. Ani si le ayari cilai do le, ayung lu web pio pio, dua lu web pio pio, sel lu web pio pio. Ani ayari kau, akau teri si ni dah lah, terboleh si. Ani terboleh aloha, pibi. Cile mesin ni, sini ada apa lagi bo? Ini mian lah, mian saya keliha, mian ada dia lah, mian ada dia. Mian bila ni? Nane ada ni ada apa lagi bo? Cari lagi bo, di mana umal itu apa sih? Cari, payah cari, payah dua ru, si dia, nane ada ni ada dia, macam mana semua? Piasa dia dong. Tiada mempilai aku jawab elu pilih cima cara aga pilih lo elu beri amian lo juara le ayu le sedi le aloha pilih pilih hari yang akan ngawas lo le hari akan ngawas dia aku mian la di ayu le juara le sedi dia aku mian la elu si ni le dia beri ama Aloha, tabi, tingkara, anesa, tadi, waria, pinya, sire, turogona, nyane cime suye, kana ngawa gale pibiro, ayung duara gale pibiro, secha se gale pibiro, pibibeda badesa, tire nyanga, mega desa, aman tire nyala yen dibema, doba, doda, moha, lalila. Tanah mana dekhi ladila, bantu sahdi wale. Tumuli atas sahdi ye, naudoka ya dia si dila, naukana ya dia si dila, naukana melaraga. Ni orang atas sahuro, atas sahne cekai. Eh ikut atas sahli je, tapi ane kai bi tanda wo senyega lumiau nae oh. Mimiru ye, kana si pipi aku nyantin mana kai on, cuma atau cawalu type doye, acehile puwa bimu, dini tiya imiane doja onzu.